ကျွန်တော်ဒီနေ့ကျွန်တော်ဝိညာဉ်ဘပ်တိဇံနဲ့ပတ်သက်ပြီးတော့နှုတ်ကပတ်တော်ဟာသင်ကြားသွားခြင်းပါတယ်ဒီမနေ့ရတော့ကျွန်တော်တို့ရဲ့တက္ကပါလုံးဆိုင်ရာပင်ဒီကုတ်တင်နေ့ဆိုပြီးတော့တက္ကပါလုံးဆိုင်ရာကျင်းပကြတယ်ဒီကာလမှာဝိညာဉ်တော်ကလည်း Baptism of Holy Spirit ဝိညာဉ်တော်၌ Baptism ခံခြင်းဒီအရာရဲ့အကျိုးကျေးဇူးတွေနဲ့ဝိညာဉ်စုကျေးဇူးတွေဖျားရှင်ရဲ့ဝိညာဉ်တော်အားဖြင့်ဘာတွေတက်ဆွမ်းလာနိုင်လဲဘာတွေပြောင်းလဲသွားလဲဆိုတဲ့အကြောင်းအရာကိုဝင်ငှချင်ပါတယ်အားလုံးပဲအစင်သစ်ဖြစ်မယ်လို့အထူးပဲယုံကြည်တယ်ဟာလေလုယာဘာကြောင့်ဝိညာဉ်ဘပ်တီဇံကိုကျွန်တော်တို့လိုအပ်တာလဲယေရှုခရစ်တော်ကတမန်တော်ဝိတုအခန်းကြီး1အငယ်4နဲ့5မှာငါခမဲတော်ဂတိရှိတဲ့အတိုင်းငါလုပ်အောင်မယ်တဲ့ဘာလုပ်မှာလဲသင်တို့ဒီတန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံကိုမခံရသေးပဲယေရုရှလင်ကမထွက်ရဘူးတဲ့။ယောဟန်ဒီရေမှာဗတ္တိဇံပေးတယ်တဲ့။ငါကမကြာမမြင့်မီသင်တို့ကိုတန်ရှင်သောဝိညာဉ်တော်မှာဗတ္တိဇံပေးမယ်။လုကာအခန်းကြီး24အငယ်49ကလည်းအတူတူပဲဒီကျမ်းပိုက်ပဲ။ယေရှုကဘယ်လိုပြောလဲဆိုတော့သင်တို့ဒီကောင်းကင်ကတကိုးကိုမခံမီတိုင်အောင်ယေရုရှလင်မြို့ကမထွက်ပဲနေရမယ်။ကောင်းကင်ကတကိုးကိုမခံမီအတင်းအခုရှိတယ်။ကောင်းကင်ကတကိုးမခံမီတိုင်အောင်ယေရုရှလင်မြို့မှာနေရမယ်။နောက်တစ်ခုကဝိညာဉ်ဗတ္တိဇံမခံရသေးပဲယေရုရှလင်ကမထွက်ရဘူး။အတိတ်ပဲပါလေ။ဝိညာဉ်ဗတ္တိဇံဟာကောင်းကင်တကိုးကိုခံယူခြင်း။အထက်အရက်ကလာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့အထက်အရက်ကလာတဲ့ကောင်းကင်ကတကိုးကိုကျွန်တော်တို့ခံယူခြင်း။ဒီတကိုးမခံရပဲယေရုရှလင်ကနေမထွက်ပါနဲ့လို့ယေရှုကမှာခဲ့တယ်။ဒါနဲ့တမန်တော်တစ်မှာတပည့်တွေကစက်မီးတယ်။ဣသရေလနိုင်ငံကိုကျွန်တော်တို့ဘယ်တော့ပြန်ရမှာလဲအဲ့ဒီအတုံးကရောမ Emperor ရဲ့အုပ်ချုပ်မှုအောက်မှာရှိတယ်။အဲ့ဒါနဲ့ယေရှုကငါခမဲတော်ရဲ့တကိုးအဖြစ်စီရင်ပြုပြင်တော်မူသောအချိန်ကာလကိုသင်တို့သိရတော့အခွင့်ကိုမရှိဘူးတဲ့။ထို့သောမရှိတော့လဲသင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်အခါသင်တို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှဆ၍ယူဒာပြည်ရှမာရိပြည်မြေကြီးဆုံးနိုင်အောင်ငါ၏တပ်တွေဖြစ်ကြလိမ့်မည်။ယေရှုကထပ်ပြောတယ်။တန်ရှင်းသောဝိညာဉ်တော်ဆင်းလာရင်အဲ့ဒီကဝိညာဉ်ဗတ္တိဇံခံပြီးဝိညာဉ်ဗတ္တိဇံခံတယ်ဆိုတာတန်ရှင်းသောဝိညာဉ်တော်ဆင်းသက်ခြင်းကိုပြောတယ်။အဲ့တော့အဲ့ဒီဝိညာဉ်ဗတ္တိဇံခံပြီးတန်ရှင်းသောဝိညာဉ်တော်ဆင်းလိုက်တဲ့တော့ဘာခံရမလဲ။တကိုးခံရပြီးတော့ယေရုရှလင်ကနေစပြီးယူဒာပြည်ရှမာရိပြည်မြေကြီးဆုံးနိုင်အောင်ငါကြီးတက်တယ်ဖြစ်တယ်။ဒါနဲ့တမန်တော်တွေကယေရှုအဲ့စကားပြောပြီးတဲ့အခါယေရှုကကောင်းငင်တက်သွားတယ်။ကောင်းငင်တက်ပြီးဒီနေ့ထိပြန်မစင်းလာသေးဘူး။ဒါနဲ့ယေရှုကယေရုရှလင်ကမထွက်နဲ့ဆိုတော့သူတို့တွေတန်လွင်တောင်ကနေအပြန်ပြေးသွားကြလေဆိုယေရုရှလင်ကိုသူတို့သွားကြတယ်။တန်လွင်တောင်ကနေယေရုရှလင်ရဲ့ခရီးအကွာဝေးကဥပုံနေတနေ့မှာသူတို့ခရီးသွားတဲ့အကွာဝေးသတ်မှတ်ထားရှိတယ်။ဥပုံနေဆိုရင်သူတို့ကခရီးဝေးသွားလို့မရဘူး။ဥပုံနေမှာသတ်မှတ်ထားတဲ့ခရီးအကွာဝေးရှိတယ်။အဲ့ဒီအကွာဝေးတိုင်းပဲခရီးသွားတဲ့အတွက်သူတို့ကယေရုရှလင်ကိုတန်လွင်တောင်ကနေပြန်လာကြတယ်။ပြန်လာပြီးတော့တန်လွင်တောင်ကနေယေရုရှလင်ကိုပြန်လာပြီးယေရုရှလင်မှာသူတို့အထက်ခန်းမှာနော်အထက်ခန်းပေါ့ဘု து ခန်းလဲဆိုတော့တေချာတော့မရှင်းပြထားဘူးဒါအားလုံးကတော့ခံမှန်းကြတယ်။အဲ့ဒီအထက်ခန်းမှာတပည့်တော်တွေစုပေါင်းဘလောက်ရှိလဲဆိုတော့120ရှိတယ်သူတို့အဲ့ဒီမှာဆူတောင်းကြတယ်အဲ့ဒါယေရှုကောင်းကင်တက်ကြွသွားပြီတရက်လဲဝိညာဉ်တော်မစင်းလာဘူးနှစ်ရက်လဲဝိညာဉ်တော်မစင်းလာဝိညာဉ်တော်ဘယ်နှစ်ရက်ကြာမှစင်းလဲဆိုတော့10ရက်ကြာမှစင်းလာတယ်ဘယ်နေ့လဲဆိုတော့အဲ့ဒါပင်တီကုတ်တီနေ့ဖြစ်တယ်ပင်တီကုတ်တီပွဲနေ့မှာတန်ရှင်သောဝိညာဉ်တော်ကအထက်ခန်းကိုစင်းလာအဲ့ဒါကတမန်တော်ဝိတုအခန်းကြီး1အငယ်1ကနေ4မှာပါပင်ဒီကုတ်တွေပွင့်နေရောက်တော့အခါလေပြင်းမုန်တိုင်းကဲ့သို့သောအတန်ကြီးကောင်းကင်မှလာ၍ထိုသူအပေါင်းတို့နေထိုင်သောအိမ်ကိုဖြည့်လေ၏သူတို့နေတဲ့အိမ်ကိုဝိညာဉ်တော်ဖြည့်လာတယ်လေပြင်းမုန်တိုင်းရဲ့ effect နဲ့လာတယ်ဒါပေမဲ့အဲ့ဒါလေပြင်းမုန်တိုင်းမဲ့မဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်ဖြည့်လာတယ်အဲ့ဒီမှာစပြီးတော့ဝိညာဉ်တော်နဲ့သူတို့ကပြည့်ဝပြီးတော့တဲ့ဝိညာဉ်တော်ဒီသူတို့ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအဖြစ်ပြောကြ၏အမျိုးမျိုးသောဘာသာစကားနဲ့အခြားသောဘာသာစကားကိုမြန်မာလိုအခေါ်အဝေါ်မတူတိုင်းနှမျိုးလိုမထင်စေချင်။ကောင်းကင်ကနေကျွန်တော်တို့ကိုပြောခွင့်ပေးတဲ့ဘာသာစကား။တန်ရှင်းသောဝိညာဉ်တော်အဖြစ်ပြောရတဲ့စကား။ယေရှုကကောင်းကင်မတက်ခင်မှာ You shall speak in new tongues မြန်မာလိုမှာတော့သင်တို့ဒီထူးခြားသောဘာသာစကားတို့ကိုပြောဆိုကြလက်တန်။အဲ့ဒီဘာသာစကားကိုပြောတာ။ထူးခြားသောဘာသာစကား။အဲ့ဒီဘာသာစကားအဲ့ဒါကိုပဲလို့တော့မရထူးကြောထူးခြားသောဘာသာစကားတစ်မျိုးအမျိုးမျိုးသောတစ်မျိုးအခြားသောတစ်မျိုးဆိုပြီးပြောင်းလိုက်ဖို့မဟုတ်အမျိုးမျိုးသောအခြားသောအထူးထူးအထူးဆန်းသောဘာသာစကားကအတူတူပဲ
အဲ့ဒီကောင်းကင်ကလာတဲ့တန်ရှင်းသောဝိညာဉ်တော်ကြောင့်ပြောခွင့်ရတဲ့ဘာသာစကားအဲ့ဒီစကားအဲ့ဒီစကားကဝိညာဉ်တော်ကိုရတဲ့သူတိုင်းကယ်တင်ခြင်းရပြီတန်ရှင်းသောဝိညာဉ်တော်ရဲ့ဆင်းသက်ခြင်းနဲ့ဝိညာဉ်တော်ရဲ့ပြေဝခြင်းဖြည့်ပေးခြင်းကိုယုံကြည်လက်ခံခြင်းနဲ့ညီကိုမောင်နှမအားလုံးဟာဘာဖြစ်ကြလဲဆိုတော့ဒီတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံရဲ့အောက်မှာဒီဘာသာစကားကိုရတယ်ပြောတယ်မပြောတယ်ရတော့ကိုယ်ဆုံးပြချက်ပြောဖြစ်တယ်မပြောဖြစ်တယ်ရကိုယ်ဆုံးပြချက်ပြောလို့ရတယ်မရတယ်ရကိုယ်ဆုံးပြချက်ဝိညာဉ်တော်နဲ့ပြေဝရင်ဒီဘာသာစကားကရပြီဟာလေလုယာအာမင်အဲတန်ရှင်းသောဝိညာဉ်တော်နဲ့ပြေဝခြင်းကိုတော့ကျွန်တော်တောင်းတာအဒီမှာကျွန်တော်ဒီနေ့မှာဘာကြောင့်ဝိညာဉ်ဗတ္တိဇံလိုအပ်တာလဲယေရှုကဘာကြောင့်ယေရုရှလင်ကမထွက်ခိုင်းတာလဲဘာကြောင့်ယေရှုက ministry အသစ်ကိုအမြန်မစခိုင်းတာလဲဟေ့မင်းတို့နောက်ကြမယ်နော်တခြားအဖွဲ့တွေစသွားမယ်နော်မပြောဘူးကျွန်တော်နေ့ရက်မှာကြတော့ဟာသူများစသွားရင်ဘယ်လိုလုပ်မလဲသူများလှုပ်သွားရင်ဘယ်လိုလုပ်မလဲဟာငါတို့မလှုပ်ခင်ဒီသူတို့လှုပ်သွားရင်ဘယ်လိုလုပ်မလဲမဆိုင်ဘူးယေရှုကအလောတကြီးမလို့ယေရှုကဝိညာဉ်တော်ပဲလို့တယ်ယေရှုက ministry ကိုအလောတကြီးမလို့ယေရှုက ministry အတွက်ပညာတွေမလို့ယေရှုက ministry အတွက်ဝိညာဉ်တော်ပဲလို့လေယေရှုကသူ့ရဲ့ဘုံထင်ရှားဖို့အတွက်ဝိညာဉ်တော်ပဲလို့လေယေရှုကသူ့ရဲ့နာမထင်ရှားဖို့အတွက်သူ့နာမအဖြစ်နတ်ဆိုးနေတော့ရင်နတ်ဆိုးထွက်မယ်သူ့နာမအဖြစ်အနာရောဂါတွေပေါ်လက်တင်အနာငြိမ့်မယ်အဲ့ဓာတွေဖြစ်ဖို့အတွက်ယေရှုကဘာပဲတောင်းဆိုလဲတမန်တော်တွေကိုဝိညာဉ်တော်ကိုရဖို့ပဲတောင်းဆိုတယ်ဝိညာဉ်ဗတ္တိဇံခံဖို့ပဲတောင်းဆိုတယ်ဝိညာဉ်ဗတ္တိဇံဘာလို့အရင်ရေးကြည့်တာလဲအဲ့နေရာမှာနှစ်ခုကွဲသွားပြီတမန်တော်တွေကဒီဝိညာဉ်ဗတ္တိဇံခံပါလို့ယေရှုမပြောခင်ကတည်းကတမန်တော်တွေကဝိညာဉ်တော်ရပြီးပြီ။ဘယ်မှာရလဲဆိုတော့ယေရှုရှင်ပြန်ထမြောက်ပြီးယေရှုကတမန်တော်တွေအလေကိုရောက်လာတဲ့အခါမှာသင်တို့ဒီတန်ရှင်းသောဝိညာဉ်တော်ကိုခံကြလို့ဆိုပြီးတော့သူတို့ပေါ်မှုတ်လိုက်တယ်တဲ့။အဲ့ခါမှာဝိညာဉ်တော်သူတို့ပေါ်တက်ရောက်သွားတယ်။အဲ့ဒါကယောဟန်အခန်းကြီး20အငယ်22မှာရေးထားတယ်။အဲ့ဒါကယေရှုရှင်ပြန်ထမြောက်ပြီးတဲ့အချိန်။ရှင်ပြန်ထမြောက်တာနေပြီးတော့ယေရှုကောင်းကင်တက်တာကြားထဲမှာရက်40ကြာရပောင်း40အကြာမှာယေရှုကတမန်တော်တွေကိုပြန်ပြောတယ်။တန်ရှင်းသောဝိညာဉ်တော်မရသေးရင်မထွက်နဲ့ဆိုတော့တမန်တော်တွေတောင်ခေါင်းကုပ်သွားလိုက်။ဟာ။ဟိုတခါကိုတော်ပဲမှုတ်လိုက်တာလေ။ဟိုတခါကိုတော်ပဲမှုတ်ပြီးတော့ကိုရောအခုမရရင်ယေရုရှလင်ကမထွက်နဲ့ဆိုတော့ဟိုတခါရတာဘာဝိညာဉ်လဲ။ဟောလည်းထူးဆန်းနေလေ။ဟိုတခါရတာဘာဝိညာဉ်လဲ။အခုကဝိညာဉ်တော်မရရင်မထွက်နဲ့ဆိုတော့ဟိုတခါဘာဝိညာဉ်လဲ။ဆရာတစ်ပါးပြောပြသလိုပဲ။ဆရာတစ်ယောက်ကနတ်ဆိုးတွေနင်းထုတ်နမိတ်လက္ခဏာတွေဖြစ်တော့အဲ့ဆရာကိုလူတွေကကဲရဲ့ဟာဒီဆရာနတ်ဆိုးနင်းထုတ်တာဒါဝိညာဉ်တော်အားဖြင့်မဟုတ်ဘူးဒါနတ်ဆိုးတွေနတ်ဝိဇ္ဇာအတတ်ပညာအားဖြင့်ဒီဆရာတကူပြနေတယ်အဲ့ဒါနဲ့သူ့သူ့မှာရှိတဲ့တကူကိုပြန်စစ်ဖို့လိုပြီသူ့မှာရှိတဲ့တကူကဒါနတ်ဆိုးရှိရလာတာဖြစ်မယ်လို့ပြောတော့အဲ့နဲ့သူ့ရဲ့ဝိညာဉ်ဖခင်ကပြန်ကြတော့ဝိညာဉ်ဖခင်ကသူ့ကိုခေါ်ပြီးဆုံးမှာဟာငါသတင်းနေကြတယ်မင်းစုတောင်းတဲ့အခါမှာနမိတ်လက္ခဏာတွေဖြစ်တယ်တချို့ကလည်းပြောကြတယ်ဝိညာဉ်တော်တကူမဟုတ်ဘဲနဲ့နတ်ဆိုးတကူလားဆိုပြီးပြောနေကြတယ်မင်းမှာရှိတဲ့ပါဝါကိုပြန်စစ်ရမယ်ဆိုတော့အဲ့နဲ့အဲ့ဆရာလည်းပြန်ပြောတယ်ဘေးကတကိုးလဲတော့မသိဘူးလေအဲ့ဒါဆရာဆူတောင်းပေးတော့ကရတဲ့တကိုးတဲ့ဆရာဆူတောင်းပြီးလက်တင်လိုက်တော့ကရတဲ့တကိုးဆိုတော့ဘေးကလာတဲ့တကိုးလဲတော့ကျွန်တော်မသိဘူးတေးကြလာတော့ဆရာဆူတောင်းပေးရင်ရသွားတဲ့တကိုးတဲ့အဲ့ဒါသူဆရာအာဟုတ်သားပဲအဲ့ဒါလေနော်အဲ့ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်အတိမပါလေယေရှုကအခုလေးတင်ဝိညာဉ်တော်ကိုမှုတ်ပြီးရ40အကြာတော့ကြာတော့သူတို့ဆရာမင်းတို့ဝိညာဉ်တော်မရယေရုရှလင်ကမထွက်နဲ့ဆိုတော့သူတို့လည်းနည်းနည်းပြန်စဉ်းစားမယ်ငါစီကတေချင်းရထမြောက်ပြီးနောက်နည်းနည်းမမှတ်မိတော့ဘူးထင်တယ်နော်ဟိုလွန်ခဲ့တဲ့ရက်လေးစီရပဲငါတို့ပေါ်ဝိညာဉ်တော်ကိုမှုတ်တယ်ဝိညာဉ်တော်ကိုခံကြလို့ပြောတယ်အခုပဲငါတို့ဝိညာဉ်တော်မရပဲယေရုရှလင်ကမထွက်လဲဆိုတော့ကြောင်သွားတယ်တပည့်တွေကအခုကျွန်တော်တို့ဒီနေ့ရက်မှာလို့ဟေးတန်ရှင်းသောဝိညာဉ်တော်ကိုရဖို့အတွက်ဆူတောင်းရအောင်ဝိညာဉ်တော်နဲ့ပြေဝဖို့ဆူတောင်းရအောင်ဆိုတချို့ကပြောရလေဟာကယ်တင်ခြင်းရတော့ကဝိညာဉ်တော်ကျင်းဖို့ပြီလေကယ်တင်ခြင်းရတဲ့သူကိုဝိညာဉ်တော်တစိမ့်ခတ်တယ်လေဝိညာဉ်တော်ငါတို့အဖို့စယံအနေနဲ့ပေးထားတယ်လေdeposit အနေနဲ့ပေးတယ် deposit ဆိုတာအပြည့်အဝမဟုတ်ဘူးအဲ့ဒါနည်းနည်းပဲပေးထားတာကယ်တင်ခြင်းရပြီလေဝိညာဉ်တော်ရှိပြီလေနဲ့ရက်သွားဖို့မဟုတ်ဘူးဝိညာဉ်ဗပ္တိဇံသည်ဗပ္တိဇံဆိုတဲ့အဓိပ္ပာယ်က Greek ဘာသာစကားမှာ baptizo ဆိုတဲ့နစ်မြုပ်ခြင်း immerse လုပ်လိုက်တာအထဲထဲမှာစိန်ပြီးတော့နှစ်ထားလိုက်တာဗပ္တိဇံဆိုတာအဲ့ဒီနှစ်ထားခြင်းကဘယ်ထဲမှာနှစ်မှာလဲဆိုရေထဲမှာနှစ်မှာမဟုတ်ဘူးတဲ့ဝိညာဉ်တော်အထဲမှာနှစ်ပလိုက်ပါတယ်ဒါကြောင့်ကျွန်တော်တို့အားလုံးဟာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝဖို့ဝိညာဉ်တော်အထက်မှာနှစ်ဖြစ်ဖို့အတွက်လိုအပ်တယ်အဲတမန်တော်တွေကဒီတစ်ခါတော့ယေရှုကဗတ္တိဇံဗတ္တိဇံလို့ပြောရတဲ့သူသဘောပေါက်ပြီငါတို့ဟိုတစ်ခါရတာဗတ္တိဇံမဟုတ်ဟိုတစ်ခါရတာငါတို့လေနဲ့ပုတ်ပြီးလိုက်တာအဲ့ဒါဘာလဲဆိုတော့အဲ့ဒါငါတို့ထာဝရအသက်အတွက်ကျွန်တော်တို့လည်းကေတင်ကြီးရတဲ့အခါဝိညာဉ်တော်ကျင်းဖို့တယ်အဲ့ဒါဘာအတွက်လဲဆိုတော့ကျွန်တော်တို့ကထာဝရအသက်ရပြီဆိုတဲ့အထိပ်ပဲ
အာဒံကိုဖျားသခင်ကဖန်ဆင်းပြီးတဲ့အခါမှာဘာလုပ်လိုက်လဲအာဒံရဲ့အထဲကိုလေနဲ့ဇီဝအတက်ကိုမှုတ်သွင်းတယ်တဲ့အဲ့ဒီမှုတ်သွင်းလိုက်တဲ့အရာကိုဟိဘရုဘာသာစကားမှာဘယ်လိုခေါ်လဲဆိုရူဝလို့ခေါ်တယ်တန်ရှင်းသောဝိညာဉ်တော်ကိုလည်းရူဝဟာကုဒေ့ရှ်လို့ခေါ်တယ်ရူဝဆိုတာဝိညာဉ်တော်ရဲ့အတက်လေလို့ခေါ်တယ်တမန်တော်တွေအပေါ်မှာမှုတ်ပေးလိုက်တာကဝိညာဉ်တော်ရဲ့အတက်လေအဓိပ္ပာယ်ထာဝရအတက်အတွက်ကြောင့်ကဲတင်ခြင်းရပြီးတဲ့ညီကိုမောင်တို့မှအားလုံးမှာဝိညာဉ်တော်ရဲ့အတက်လေလို့ပြောတဲ့ထာဝရအတက်ရှိတယ်ထာဝရအတက်ရှိဒါပေမဲ့ကျွန်တော်တို့မှာဝိညာဉ်ဗက်တိဇံလို့သေးတယ်ဘာဖြစ်လို့လဲဝိညာဉ်တော် ਨੇ ပြည့်ဝဖို့အဲ့ဒီပြည့်ဝတဲ့လူ ਨੇ ထာဝရအတက်လောက်ပဲရသေးတဲ့သူ ਨੇ ကမတူသေးဘူးဆိုတာကျွန်တော်တို့ကယ်တင်ခြင်းရတဲ့အခါကျွန်တော်တို့မှာရှိတဲ့ဝိညာဉ်တော်ဒီဒီတပါးတည်းပဲဒါပေမဲ့သူ့ရဲ့လှုပ်ဆောင်မှုဒီကျွန်တော်တို့ရဲ့အထဲမှာကျင်းဝတ်တဲ့ indwelling spirit လို့ခေါ်တယ်အထဲမှာကျင်းဝတ်တယ် indwelling spiritကျွန်တော်တို့ထဲမှာကျင်းဝတ်တယ်ဘုရားသခင်ကပထမဦးဆုံးကယ်တင်ခြင်းရတဲ့အခါမှာကျွန်တော်တို့ first step အနေနဲ့ဖိတ်သိမ့်လိုက်ပြီကျွန်တော်အထဲမှာကျင်းဝတ်သွားပြီအဲ့ဒါကိုတိယောအခန်းကြီး1အငယ်20ခုမှာဖိတ်သိမ့်ခြင်းလို့ခေါ်တယ်တိယောအခန်းကြီး1အငယ်20ခုမှာအလုံးဖတ်ကြည့်ရအောင်တိယော1 29မှာသို့တော်လည်းတန်ရှင်းတော်မူသောဘုရားကြီးလက်မှာသင်တို့ခံရသောဖိတ်သိမ့်ဂျေဇူးတော်သည်သင်တို့၌ရှိသည်ဖြစ်၍အဘယ်သူမျှတင်းတို့ကိုစုံမဩဝါဒပေးစရာအကြောင်းမရှိထိုဘိသိက်ဂျေဇုတော်သည်ဖြစ်အောင်ဆောင်သည်အမှန်ဖြစ်လျက်ခသိန်းသောအရာတို့ကိုတင်းတို့အားသွန်သင်တော်မူသည့်အတိုင်းတင်းတို့သည်တားတော်၌တည်နေကြလောမဘာဘာရေးထားလဲဆိုတော့ဒီ level ကိုလည်းဘိသိက်ချင်းလို့ခေါ်တယ်မအဲ့ဒီဘိသိက်ချင်းသည်တဲ့ဘာအတွက်လဲဆိုတော့ဘသူမှတင်းတို့ကိုစုံမဩဝါဒပေးစရာအကြောင်းမရှိတဲ့ထိုဘိသိက်ဂျေဇုတော်သည်ဖြစ်အောင်ဆောင်သည်မဟုတ်အမှန်ဖြစ်လျက်ခတ်သိမ်းသောအရာတို့တင်းတို့ကသွန်သင်တော်မူသည့်အတိုင်းတားတော်၌တည်နေကြလော့။ဒါပထမဆုံးဘိသိက်သည်တားတော်မှာတည်တဲ့ဘိသိက်။ခရစ်တော်အထဲမှာကျွန်တော်တို့ရှိသွားပြီ။ဖခင်သခင်ရဲ့တားသမီးဖြစ်သွားပြီ။ကယ်တင်ခြင်းရသွားပြီ။သူကဘာလုပ်ပေးလဲကျွန်တော်တို့ခတ်သိမ်းသောအရာတို့ကိုသွန်သင်ပေးတယ်။ကျွန်တော်တို့ခတ်သိမ်းသောအရာတို့လမ်းပြပေးတယ်။နှုတ်ကပတ်တော်ကိုသင်ပေးတယ်။တော့ indwelling spirit သည်အရင်ဆုံးပေးတဲ့ဘိသိက်။အဲ့ဒီဘိသိက်သည်ကျွန်တော်တို့ကိုဒီဝိညာဉ်တော်ဟာကျွန်တော်တို့ကိုနှုတ်ကပတ်တော်ကိုသင်ပေးမယ်။ယေရှုအကြောင်းပို့နားလဲစီမယ်။ယေရှုပို့ပြီးသဘောပေါက်လာမယ်။ယေရှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပို့ချစ်တက်လာမယ်။မျက်မှောက်တော်တွေကိုလာခြင်းလာမယ်။ဒါသူများနဲ့ဘာမှမဆိုင်သေးဘူး။ကို့အတွက်ပဲ။သူများနဲ့ဘာမှမဆိုင်။သူများတွေအတွက်ဘာမှမဟုတ်။ကို့အတွက်ပဲ။ဒါကြောင့်သင်တို့ဘယ်သူမှသင်စရာအကြောင်းမရှိဆိုတာတခြားလူသင်တဲ့ဘိသိက်မဟုတ်ဒီဘိသိက်ကကျွန်တော်တို့ကိုသင်ပေးတဲ့ဘိသိက်ကျွန်တော်တို့ကိုလမ်းပြပေးတယ်ဥဆောင်ပေးတယ်သင်ပေးတယ်ဖခင်ကိုပို့ချစ်တက်ဖို့မားစားတယ်ကျမ်းစာကိုချစ်တက်လာတယ်ဒါကယ်တင်ခြင်းရတဲ့အခါမှာကျွန်တော်လူတစ်ယောက်ကယေရှုကိုမိမိအသက်တကယ်ကယ်တင်ပိုင်ရှင်ဖြစ်တဲ့ခေါ်ပြီးလက်ခံတဲ့အခါဝိညာဉ်တော်သူ့ပေါ်ဆင်းသက်ပြီဝိညာဉ်တော်သူ့ထဲမှာကျင်းဝတ်ပြီအဲ့ဒီကျင်းဝတ်ခြင်း indwelling အထဲထဲမှာကျင်းဝတ်တယ်ဒီဝိညာဉ်တော်ကိုဘယ်လောက်ကာလအထိပေးလဲဆိုကျမ်းစာကသင်တို့ ਨੇ အစင်မပြတ်တည်နေစေခြင်းကပေးမယ်လို့ယောဟန်ထဲမှာရေးထားတယ်ရှင်ယောဟန်ထဲမှာသင်တို့ ਨੇ အစင်မပြတ်တည်နေစေခြင်းကပေးတော်မူမယ်ထိုဝိညာဉ်တော်။ဒါဆိုဒီဝိညာဉ်တော်အင်္ဂလိပ်လိုမှာတော့ forever လို့သုံးတာလေ။အမြဲပေးတိုင်းကျွန်တော်တို့အမြဲပေးမယ်။ဟောဒီဝိညာဉ်တော်ဒီကပါမနန့် temporary မဟုတ်ခဏမဟုတ်ဘူး။အမြဲရမှာ။မထွက်သွားဘူးဘယ်တော့မှကျွန်တော်တို့ရှိရတယ်။အမြဲကျွန်တော်တို့နဲ့ရှိနေမယ်။မသူကဘာလို့ပေးမှလဲ။ကျွန်တော်တို့လမ်းပြပေးမယ်ကျွန်တော်တို့သင်ပေးမယ်ကျမ်းစာကိုသင်ပေးမယ်ဖျားကိုပို့ချစ်တက်လာမယ်ဖျားကိုပို့စာငတ်တက်လာမယ်။ဒါကျွန်တော်တို့အထက်မှာကျင်းဝတ်တဲ့ဝိညာဉ်တော်သူကဘလောက်တိရှိမလဲအမြဲရှိပဲဒါကဘာဦးကနေပြီးတော့ဓမ္မဟောင်းတောက်လုံးမှာဝိညာဉ်တော်ကတစုံတယောက်ပေါ်မှာအမြဲကျင်းဝတ်တယ်ဆိုတာမရှိအဲ့ဒါဓမ္မသစ်မှာပေးတဲ့ဂျေဇုတော်ယေရှုရဲ့အသေးခံခြင်းကြောင့်ရတဲ့ဂျေဇုတော်အဲ့ဒါယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကြောင့်ယေရှုကငါဒီဝိညာဉ်တော်အစင်မပြတ်ပေးမယ်ဆိုတဲ့ဂရုတော်ကြောင့်ကျွန်တော်တို့ရတာဒါပေမဲ့သူကမတူသေးဘူးဝိညာဉ်ဗတ္တိဇံနဲ့မတူပြောင်းသူကဝိညာဉ်တော်ပထမ step အနေနဲ့ကျွန်တော်အထက်ကိုပထမခြေလှမ်းပေါ့အဲ့ဒီနဲ့ကျွန်တော်အထက်ကိုသူရောက်လာတယ်အဲ့ဒါကျွန်တော်တို့သင်ပေးဖို့ဒါကြောင့်ဒီမှာရှင့်ကြီးကိုမောင်တော်မများကျမ်းစာဖတ်တဲ့အခါမှာဘာမှနားမလည်တာတက်ဆိုင်ယေရှုတော့ပို့ချစ်တာ information အရာတော့ဟာဂရိလိုတွေ hebrew လိုတွေတော့သင်မူရင်းအထိပ္ပယ်တွေပါသင်မသိပါဘူးရိုးရိုးလေးပဲဖတ်လိုက်တာပဲဒါပေမဲ့ယေရှုနားလည်သွားတယ်ပို့ချစ်လာတယ်ယုံကြည်ဖို့ပို့လွှဲလာတယ်တချို့များလေဂရိရော hebrew ရောအစုံဖတ်တယ်ပြီးတော့ဘာမှမယုံဘာလည်းလက်မခံတရားလည်းလက်မခံအများကြီးရှိကျောင်းစမေဝေကဘာပြောလို့ဆိုကျွန်တော်ကတဲ့ကျမ်းစာကိုတဲ့ဂရိလိုလည်းမဖတ်ဘူးဟီဘရူးလိုလည်းမဖတ်ဘူးလေဝိညာဉ်တော်နဲ့ဖတ်တယ်တဲ့ဝိညာဉ်တော်ကကျွန်တော်တို့ကိုကျမ်းစာကိုသင်ပေးတယ်အဲ့
ဆိုတော့ယေရှုပြောခဲ့တယ်ငါပြောခဲ့တဲ့စကားတွေကိုနားလည်နိုင်သောဉာဏ်ကိုလည်းပေးလိုက်မယ်နားလည်နိုင်သောမှတ်မိနိုင်သောအခွင့်ကိုလည်းသူပေးလိုက်မယ်မှတ်မိနိုင်ဖို့သူမဆမယ်ဝိညာဉ်တော်ကကျွန်တော်တို့ကိုနှုတ်ကပတ်တော်တည်ပေးတယ်အဒုတိယ step ယေရှုခရစ်တော်ဟာအသက်30ရောက်မှကျောင်းသူရယေရှုကအသက်30ရောက်မှဝိညာဉ်တော်သူ့ဘောဆင်းသက်လာဂျိုးငတ်ကဲ့သို့ယော်ဒန်မြစ်မှာရေနှစ်ချင်းခံတဲ့အချိန်တန်ရှင်းသောဝိညာဉ်တော်သူ့ဘောဆင်းသက်တယ်အဲဒီမှာကောင်းငင်ကပြောတယ်ဤသူကငါနှစ်သက်မြတ်လို့ရငါကြီးချက်သားပေနီယေရှုအတီပလန်ပြေယေရှုခရစ်တော်ရဲ့ ministry အစပြုပြီအဲ့ဒီယေရှုရဲ့ ministry ဟာဘယ်ချိန်မှာစလဲဆိုတော့တန်ရှင်းသောဝိညာဉ်တော်တကူးခံမှာတကူးခံလဲဆိုတာပါလေဝိညာဉ်ဗပ္တိဇံခံမှာဘာကြောင့်သင်ဝိညာဉ်ဗပ္တိဇံလိုအပ်လဲယေရှုတော်ဝိညာဉ်ဗပ္တိဇံလိုရင်သင်လည်းလိုအပ်တယ်ယေရှုကကျွန်တော်တို့ရဲ့ model ပဲကျွန်တော်တို့ရဲ့ကြည့်စရာပဲယေရှုကဝိညာဉ်ဗပ္တိဇံလိုအပ်ခဲ့တယ်ယေရှုကမွေးတော့ကဘာနဲ့မွေးလဲဝိညာဉ်တော်နဲ့မွေးတယ်ကျွန်တော်တို့ကမွေးတော့ကဘာနဲ့မွေးလဲကယ်တင်ရတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်အားဖြင့်မွေးတန်ရှင်းသောဝိညာဉ်တော်အားဖြင့်မွေးဖွားလာတယ်ကျွန်တော်တို့ဒုတိယမွေးခြင်း born again ဖြစ်လာတယ်ကျွန်တော်တို့ဟာမွေးတော့ကဝိညာဉ်တော်နဲ့မွေးတယ်ယေရှုကလည်းမွေးတော့ကဝိညာဉ်တော်နဲ့မွေးရင်ယေရှုတော်အသက်30မှာဝိညာဉ်ဗပ္တိဇံခံရင်ကျွန်တော်တို့လည်းဝိညာဉ်ဗပ္တိဇံလိုအပ်တယ်ယေရှုကဒီဝိညာဉ်ဗပ္တိဇံကောင်းငင်ကတကူးမရခင်မှာယေရှုကိုတန်ရှင်းသောဝိညာဉ်တော်ကနှုတ်ကပတ်တော်တင်ပေးတယ်ယေရှုကိုဖခင်မျက်မှောက်တော်မှာနေတက်ဖို့ဖခင်ကိုပို့ဖခင်နဲ့ဒီခမဲတော်နဲ့သူအမြဲတွားလာဖို့တင်ပေးတယ်ဒါကြောင့်ယေရှုခရစ်တော်ကလူငယ်ဘူပါလေငယ်ရွယ်စဉ်အရွယ်မှာယေရုရှလင်ရောက်တော့ဟိုမှာရှိတဲ့ကျမ်းပညာရှိတွေနဲ့နှုတ်ကပတ်တော်သူဆွေးနွေးနိုင်တယ်ဘာဖြစ်လို့လဲဝိညာဉ်တော်ကသူ့နှုတ်ကပတ်တော်ဖွင့်ပြတယ်သင်ပေးတယ်ဘာဖြစ်လို့လဲကျွန်တော်တို့လည်းဒီတိုင်းပဲဝိညာဉ်ဗပ္တိဇံခံခင်မှာတည်းကဝိညာဉ်တော်ကျွန်တော်တို့ထဲမှာရှိပြီဒါပေမဲ့ तू ဘာလို့ပေးလဲကျွန်တော်တို့ယေရှုကိုချစ်တတ်ဖို့သင်ပေးတယ်ခမဲတော်ကိုချစ်တတ်ဖို့သင်ပေးတယ်ကျွန်တော်တို့ကျမ်းစာကိုနားလည်နိုင်ဖို့ तू မစားတယ်ဒါပေမဲ့ယေရှုအသက်30မှာခံတဲ့ဗပ္တိဇံကြတော့နောက်တစ်ဆင့်ဖြစ်သွားပြီဒီနေ့ပင်တေကုတ်တေနေ့မှာဆင်းသက်လာတဲ့ဝိညာဉ်တော်ကြတော့နောက်တစ်ဆင့်ဖြစ်သွားပြီကျွန်တော်တို့ဒီနေ့နားလည်ရမှာနောက်တစ်ဆင့်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ outpouring of holy spirit outpouring တွန်းလောင်းသောဝိညာဉ် outpouring of holy spirit ကျွန်တော်တို့ထဲမှာတစိမ့်ခတ်တာလည်းမဟုတ်တော့ဘူးကျွန်တော်တို့စည်ရန်တက်လိုက်တာလည်းမဟုတ်တော့ဘူး deposit ပေးတာလည်းမဟုတ်တော့ဘူးကျွန်တော်တို့ကိုဒီနေ့လမ်းပြပေးဖို့လည်းမဟုတ်တော့ဘူးကျွန်တော်တို့ဝိညာဉ်တော်တွန်းတင်ပေးဖို့လည်းမဟုတ်တော့တွန်းတင်ပေးဖို့ကကယ်တင်ရေးရတဲ့ဝိညာဉ်တော်ကျွန်တော်ထဲမှာရှိတယ်လို့ကျွန်တော်တို့လမ်းပြပေးတယ်တင်ပေးတယ်ဒါပေမဲ့ outpouring of holy spirit ကြတော့နောက်တစ်ဆင့်ဖြစ်သွားပြီအကြောင်းကျမ်းစာမှာပြောလေလူမျိုးတကာတို့အပေါ်တော့ငါဤဝိညာဉ်ကတွန်းလောင်းပြီအဲ့ဒါတွန်းလောင်းသောဝိညာဉ် outpouring အဲ့ဒီဝိညာဉ်ကြတော့ဘာဖြစ်လဲ I will pour out my spirit ပြောတယ်ဝိညာဉ်တော်တွန်းလောင်းတာဒီတွန်းလောင်းခြင်းကြောင့်ဘာဖြစ်မလဲသင်တို့ရဲ့သားသမီးတို့ဒီ prophet ညံနဲ့ဟောကြလိမ့်မယ်လူတွေကိုကောင်းချီးဖြစ်စေတော့မယ်ပထမ step ကြတော့ဘာဖြစ်စေလဲဆိုတော့ကိုပဲကောင်းချီးဖြစ်စေတယ်အဲ့မဲ့ outpouring of holy spirit ရောက်တော့လူတွေကိုကောင်းချီးဖြစ်လာကြောင့်လူတွေကိုဘလောက်ကောင်းကြီးဖြစ်လဲကိုယ့်ရဲ့ဝိညာဉ်တော်နဲ့ပြည့်ဝခြင်းမပြည့်ဝခြင်းပြန်ဆန်းစစ်ရမယ်ဝိညာဉ်တော်နဲ့ပြည့်ဝဖို့အတွက်စာငဲ့ရမယ် outpouring ကိုလာအဲ့ဒါကြောင့်လူတွေကိုပြောင်းလဲစေပြီအဲ့တော့ outpouring ထဲမှာဖြစ်တဲ့ miracles တွေကိုကျွန်တော်ပြောပြမယ် outpouring သွန်လောင်းသောဝိညာဉ်ပါနံပါတ်1တစ်ချက်ဝိညာဉ်စုကျေးဇူးတွေရတယ်စုကျေးဇူးရတယ်ဒါကြောင့်တမန်တော်ဝိတ္ထုအခန်းကြီး1အငယ်တစ်ကနေလေးပါပင်တေကုတ်တီပွဲနေမှာဝိညာဉ်တော်သွန်းလောင်းလာတဲ့အချိန်မှာတမန်တော်တွေစပြီးတော့အမျိုးမျိုးသောဘာသာစကားကိုပြောလာတယ်။သူတို့စပြီးပြောလာပြီ။ဤကာရာဘာဟာစန္တာရာဘာဤတီရာလာမကာစန္တာရာဘာကိုရာဘာဟာစန္တာရာဘာရှာအာသူတို့အဲ့မှာစပြီးတော့သူတို့အတကုံပြောကြပြီ။120စလုံးရတယ်။ဝိညာဉ်တော်ကားတဲ့လူ120စလုံးအပေါ်မှာမီးထောက်ကဲ့သို့ရောက်နေတယ်။ဒါပရမအုပ်ဆုံးစတက်နေတယ်ဆုကျေးဇူးပေးတယ်။အဲကြောင့်ပေတရုကနောက်နေ့လဲကြအောင်ဖျားရှိခိုးကြအောင်သူသွားတယ်။သွားတော့လမ်းမှာဘာတွေ့လဲဆိုတော့တင့်တယ်တကားမှာလမ်းမလျှောက်နိုင်တဲ့သူကိုတွေ့တယ်။ဒီလူလမ်းမလျှောက်နိုင်တာဘလောက်ကြာပြီလဲဆိုတော့2:40ရှိပြီ။2:40လမ်းမလျှောက်နိုင်တဲ့သူကို second mile တွေမှာထား၍လမ်းဆိုတော့လမ်းထားလျှောက်သွားတယ်။အာမင်။ဒါပဲဘုရားကြားတာလေ outpouring of holy spirit ပဲ။ကျွန်တော်ဘုရားမှာလည်းဒီ miracles တွေမြင်ဘူးတယ်။ကျွန်တော်နဲ့အေဝံဂေလိသွားတဲ့သူတွေကျွန်တော်နဲ့အမှုအတူတူဆောင်နေသူတွေတော့မြင်ဘူးလေ။ကျွန်တော်တို့ဟာကျွန်တော်ထရီလှမ်းသွားဆိုတဲ့အချိန်မှာဝီချဲပေါ်ကနေထလှမ်းလျှောက်သွားမြင်ခဲ့ရတယ်။ဟာဂျိုင်းတောက်ကြီးနဲ့လာတဲ့သူကထပြီးလှမ်းလျှောက်ပြီးတော့ဂျိုင်းတောက်ကြီးတိမ့်ပြီးပြန်တချို့ဂျိုင်းတောက်ဆိုကျွန်တော်တို့တော့တိမ့်လာသေးတယ်။တော့ပြန်လျှောက်ပါဆိုလို့ဂျိုင်းတောက်နဲ့ဂျိုင်းတောက်နဲ့ပြန်လျှောက်ပါဟာဆရာကျော်ကျော်အလကားရတိုင်းယူလာလားထင်နေဦးမယ်။ကျွန်တော်တို့ဆိုတချို့ဟာပြန်လျှောက်ပါဆိုလို့လူနာကို
အဲ့ချိုင်းတော့မယူနဲ့ငါယူပါမယ်ဆိုအိမ်ပြန်သိမ်းသွားကျွန်တော်တို့ပြန်လျှောက်မှာဆိုလို့သူနော်အဲ့တော့ဒါတော့ဟိုနောက်တစ်ယောက်ကျိုးရင်တော့ပြန်လာယူပေါ့မဟုတ်ပါဘူးနောက်တစ်ယောက်ကျိုးရင်လည်းပြန်စုတောင်းပေါ့အာမင်အဲ့တော့ဒီမှာဘာလဲဆိုလို့ရှိရင်ဒီမှာတွေ့ရလဲဆိုတော့ပေတရုလည်းအသက်40ကျော်လမ်းမလျှောက်နိုင်တဲ့မွေးကလေးကမလျှောက်နိုင်တဲ့သူနာဇရက်မြို့သားယေရှုခရစ်တော်နာမ၌ထားပြီးလမ်းဆိုတော့ဟောထလမ်းသွားဘယ်အချိန်မှဖြစ်လဲ outpouring of holy spirit ဝိညာဉ်ဗပ်တီဇံသူတို့ရပြီတဲ့အချိန်မှာဒါ၄စဖြစ်လာတယ်ဒါ၄ထဖြစ်လာတယ်เนาะဒါကြောင့်ဝိညာဉ်စုဂျေစုတွေစဖြစ်တယ်အခြားသောဘာသာစကားတွေပြောတဲ့အနာယောဂငြိမ်းခြင်းတွေဖြစ်လာတယ်နံပါတ်1တစ်ချက် outpouring သွန်လောင်းသောဝိညာဉ်အောက်မှာဘာတွေထက်ရတယ်တဘာဝလွန်အသက်ရှင်လျှောက်လန်းလာတယ် supernatural ယေရှုကအသက်30မတိုင်ခင်ဝိညာဉ်ဗပ်တီဇံသူမရတော့ကယေရှုကဖျားသားပါပဲဖျားသားစစ်စစ်မွေးကလေးကဂျင်းစင်းမှာအပြစ်မပါဘူးမွေးကလေးကအသွေးထဲမှာအပြစ်မပါတော့ဖျားသားစစ်စစ်ဒါပေမဲ့ယေရှုရေပေါ်လမ်းမလျှောက်ယေရှုမြေပေါ်ပဲလမ်းလျှောက်တယ်ကျွန်တော်တို့လိုပဲရေပေါ်လမ်းမလျှောက်နိုင်ယေရှုမုံငါးလုံးနဲ့ငါးနှစ်ကောင်အဲ့ဒီအချိန်မှသာသွားပေးရင်လောက်တောင်လောက်မှာမဟုတ်ဘူးယေရှုတယောက်တည်းတော့ဒါပေမဲ့ယေရှုကဝိညာဉ်ဗပ်တိဇံခံပြီးတဲ့အခါမုံငါးလုံးနဲ့ငါးနှစ်ကောင်လူငါးတောင်ပို့သွားတယ်ပို့သွားတယ်တပည့်တော်တွေတော့ပို့ချင်မှမဟုတ်ဘူးတောင်းနေတယ်မှာပြန်သိမ်းရတယ်ရတာနဲ့အလုတ်ချုပ်လို့ကျွန်တော်လည်းဖြစ်ဘူးတယ်လေမင်းနစ်အရင်ပို့သွားတော့လေကိုပြန်အလုတ်ချုပ်တပည့်တွေလည်းဟာနည်းနည်းတော့စိတ်ညစ်မှာဟာပို့ကပို့မှပို့သွားရတယ်ဒါနဲ့တောင်းက12တောင်းတောင်ပို့တယ်12တောင်းပဲပို့တယ်ဆိုတယောက်ကအနားရအောင်က12တောင်းလုံးပို့တော့12ယောက်စလုံးအလုတ်လို့ရတာတပည့်တော်12ယောက်ဟာမင်းကအဲ့တောင်းကိုကြည့်ငါဒီဘက်တောင်းကိုကြည့်မယ်နော်အဲ့မှာဘာဖြစ်လဲဝိညာဉ်တော်နဲ့ပြည့်ဝတဲ့လူကတော့တောင်းကနည်းနည်းပို့များနိုင်မယ်တဲ့တော့ဘလို့ဖြစ်မလဲတော့ကျွန်တော်လည်းမသိဒါပေမဲ့12တောင်းတောင်မှပို့သွားတယ်အာချင်းထဲမှာနင်းနေတယ်ဆိုရင်တော့ဒါဝိညာဉ်တော်နဲ့သိပ်မပြေဘူးယေရှုပြန်ဆူရင်ဆူမှာပြောလို့မရအောင်အဒီမှာအခုဘာတွေ့ရလဲဆိုတော့ယေရှုခရစ်တော်ကဝိညာဉ်ဗပ်တိဇံခံပြီးမှပဲရေပေါ်လမ်းလျှောက်တာ ड़ी ဒါကြောင့်ယေရှုခရစ်တော်ရဲ့ supernatural လျှောက်လမ်းခြင်းဒီဝိညာဉ်ဗပ်တိဇံအောက်အချိန်မှဖြစ်လာတယ်နံပါတ်3ချက်ဝိညာဉ်ဗပ္တိဇံရောက်လာတဲ့အချိန်မှာဘာဖြစ်လဲဆိုတော့အသင်းတော်ပေါ်လာတယ်။ဘာပေါ်လာလဲ?အသင်းတော်။အရင်တော့အသင်းတော်ဆိုတာမရှိဘူး။အရင်တော့ church ဆိုတာမရှိဘူး။ယေရှုကောင်းကင်တက်သွားတဲ့နေ့ဒီ church ဆိုတာမရှိဘူး။ဗိမာန်တော်ပဲရှိတယ် temple ပဲရှိတယ်။ church ဆိုတာယေရှုကတရက်ကြာရင်ပေါ်လာမယ်လို့ပေတရုကို prophet ပြုခဲ့တာ။မာသဲအခန်းကြီး16မင်းအပေါ်မှာငါအသင်းကိုငါတည်ဆောက်မယ်တဲ့။မင်းကတဲ့။မင်းပေါ်မှာငါအသင်းကိုငါတည်ဆောက်မယ်။ကိုအသင်းကိုမရဏနိုင်ငံရဲ့တကားမနိုင်ရဘူးတဲ့ဗိမာန်တော်နဲ့အသင်းတော်ကြောင့်ကွာပါပြီဗိမာန်တော်ကြောင့်ဘာဗုလုံကမိလာရှိုးလိုက်ယောမမိလာရှိုးလိုက်ဗိမာန်တော်ကြောင့်မိရှိုးလို့ရတယ်ဟာမဲ့အသင်းတော်ကြောင့်အုံဒီခဲနဲ့ပဲလှုပ်လှုပ်ဘာနဲ့ပဲစောက်တာစောက်တာအသင်းတော်ကယေရှုကအုတ်ခဲမှာစောက်ထားတာမဟုတ်အသင်းတော်ကြောင့်ယေရှုကကြောက်ဆိုတဲ့ပေတရုပေါ်မှာစောက်တာအသင်းတော်ကြတော့ဘေးပေါ်မှာဆောက်လို့ဆိုပေတရုဘာလို့ကြောက်လို့ခေါ်လဲပေတရုတဲ့မင်းကအခုဖွင့်ပြတာအသွေးအသားဖွင့်ပြတာမဟုတ်ဘူးတဲ့အတိတ်ပဲကအသင်းတော်ကြတော့အသွေးအသားမှမဆောက်ဘူးမင်းကအဲ့ဒါငါခမဲတော်ဖွင့်ပြတာလေအသင်းတော်ကြတော့ဘယ်ကလာလဲဆိုတော့ခမဲတော်နဲ့ပေတရုကြားထဲက relationship ကနေလာ church ဆိုတာအသင်းတော်ဆိုတာဘာလဲဖခင်နဲ့လူတယ်ဒါကြောင့်အခုဖို့အသင်းကိုမရဏနိုင်ငံရဲ့တကားကမနိုင်ရဘူးကြိုက်တဲ့နေရာပိတ်အသင်းတော်မပိတ်ဒီမှာအသင်းတော်ပဲခမဲတော်နဲ့ကျွန်တော်တို့ကြားမှာ relationship ကမပြတ်သွားဘူးဖခင်နဲ့ကျွန်တော်ကြားထဲမှာယဉ်ဒီကျွမ်းဝင်ရပိုတောင်းယဉ်ဒီသွားသေးတယ်တင်ရပြောလိုက်မယ်ငါဖခင်ကြောင့်တကားပဲပိတ်တာငါနှလုံးသားကမပိတ်သွားဘူးအာမင်ငါနှလုံးသားပိုတောင်းကျေသွားသေးတယ်အာမင်ပိုတောင်းဆာငတ်လာရင်ဆာငတ်လာဦးမှာဟာငါတို့ဒီနေ့ဖခင်ကြောင့်နေပိတ်ရတယ်ငါတို့ covid မှာဖခင်ကြောင့်မဖွင့်ရဒါပေမဲ့ကျွန်တော်တို့ရဲ့နှလုံးသားတွေကိုပိတ်လို့မရဘူးကျွန်တော်နှလုံးသားတွေကဖခင်ရှိပိုလာပိုအော်လာတယ်အဲကြောင့်အသင်းတော်ပေါ်လာတယ်အဲ့အသင်းတော်ကိုမရဏနိုင်ငံရဲ့တကားမနိုင်ရဘူးတဲ့ฮาเลลูยาမရဏနိုင်ငံမနိုင်ရဘူး။ဘာကြောင့်လဲ။ကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ကအသွေးအသားပုံမှာလည်းမစောက်တော့ဘူး။မြင်ရတဲ့ပစ္စည်းတွေပုံမှာလည်းစောက်တာမဟုတ်တော့ဘူး။ကျွန်တော်တို့ကကျွန်တော်တို့နဲ့ဖခင်နဲ့ဂျားတွေကချစ်တဲ့ယဉ်ဒီကျွမ်းဝင်ခြင်း။ခမဲတော်နဲ့ပေတရုကအဆက်အသွယ်ရှိတယ်။ယေရှုကပြောအဲ့အဆက်အသွယ်ပုံမှာပဲငါတည်ဆောက်မယ်။ဒါကြောင့်သင်ဟာအသင်းတော်လုံနေတယ်။ခါလီ break through တွေမမြင်ရဘူး။အမှုတဲ့အသင်းတော်တခုခုတော့ဘုရားခင်အသုံးတော်ခံခြင်းနဲ့ဘုရားစာမလဲမသိဘူး relationship ကနေစာဘယ်သူနဲ့ relationship လဲခမဲတော်နဲ့ဘုရားသခင်နဲ့ယဉ်ကြီးခြင်းကစာ intimacy ကနေပဲ तू က vision ဆိုတာရောက်လာတယ်တချို့ငါဘာလို့
မှမသိဘူးငါဘာလို့မှမသိအဲ့ဆို intimacy ဖះနဲ့ယင်းကြီးကျွမ်းဝင်နေတော့သွားအဲ့ဒီမှာတိကျမှန်ကန်တဲ့ vision ရောက်လာမယ်ယူပါယုံရောက်လာမယ်ယူပါယုံရောက်လာမယ် dreams တွေရောက်လာမယ်ကြောင့် relationship ကအရင်ရေးကြည့်တယ်ဖះနဲ့ relationship ယင်းကြီးကျွမ်းဝင်ခြင်းပေဒရု sorry ပေါလုအန်တီအုပ်အတင်းတော့မှဘာလို့မှမသိဘာနဘဘာဆက်လို့မှမသိတရလဲကြောသူတို့အတင်းတော်ခေါင်းဆောင်၅ယောက်ကအတူတူအစာရှောင်ဆူတောင်းနေ။ဒါနဲ့ဝိညာဉ်တော်ကသူတို့ intimacy လုပ်တဲ့အချိန်မှာဝိညာဉ်တော်ကစပြီးဖွင့်ပြတယ်။ဘာနဘနဲ့ရှောလူကိုငါအဖို့ရွေးချယ်ရမယ်။သူတို့ကိုစေလို့ရမယ်။အဲ့ဒီခါမှာသူတို့လက်တင်ပြီးတော့ဘာနဘနဲ့ရှောလူပေါလူပေါ့ရှောလူဆိုတာပေါလူပဲ။သူတို့နှစ်ယောက်ကိုတမန်တော်တွေကခီးစဉ်အနေနဲ့သူစပ်ထွက်သွားတယ်။တမန်တော်ခီးစဉ်ပေါ့။ပေါလူရဲ့ပထမခီးစဉ်ဒုတိယခီးစဉ်တတိယခီးစဉ်အဲ့ဒီမှာဘာဖြစ်တော့လဲ။ Revival broke out ဖြစ်တော့တယ်။revival ကမြို့တိုင်းကျွန်းတိုင်းနိုင်ငံတိုင်းဥရောပတိပြန့်ပွားသွားတယ်ဝိညာဉ်တော်ရဲ့မိစားတွေကဥရောပတိပြန့်ပွားကုန်တယ်ဘယ်ရဆရာလဲဒီ ministry တွေပေါက်ဖွားလာတာဟာအခန်းကျင်းလေးထဲမှာဖခင်နဲ့ကိုနဲ့ဂျားတွေကယဉ်နီးကျွမ်းဝင်ခြင်းအစခဲ့တာတချို့ကဒါကိုတန်ဖို့မထအောင်အပြစ်မှာလူထုကြီးပဲပြင်းမြင်လို့မရကိုနဲ့ဖခင်နဲ့ဂျားတွေက intimacy ကနေစတယ်ဖခင်နဲ့ယဉ်ကျေးခြင်းနဲ့ဆန္ဒဘယ်ယောက်ကရှိကြလဲ hallelujah ဖခင်နဲ့ relationship မပြတ်စေနဲ့ဖခင်ကအဲ့ relationship မပြတ်တဲ့သူတွေအဖြစ်သူအသင်ကိုသူတည်ဆောက်တယ်သူအသင်ကိုသူတည်ဆောက်ပါသူရဲ့အဲ့ဒါ church ပဲဒါကြောင့် outpouring of holy spirit ရောက်လာတဲ့ခါမှာအသင်တော်ပေါ်လာတယ်အသင်တော်စပေါ်လာတယ်ဒီအသင်ဒီဗိမ္မာန်တော်နဲ့မတူဒီအသင်ကိုကြတော့ဘာမနိုင်ဘူးလဲဆိုတော့မရဏနိုင်ငံရဲ့တကားကမနိုင်ဘူးဟိုမှာကြတော့ကိုယ်တကားကမရဏကိုမနိုင်ဘူးမရဏကဗိမ္မာန်တော်မိလာရှုသွားဗိမ္မာန်တော်ပြာဖြစ်သွားဒါပေမဲ့ဒီမှာကျတော့မရဏနိုင်ငံရဲ့တကားကကိုကမရဏနိုင်ငံတကားကိုမိသွားရှုသွားမတူတော့အရင်တော့ကျတော့စာရန်နိုင်ငံကဖျားနိုင်ငံကိုကျူးကျော်တိုက်ခိုက်တာ invasion ပေါ့အခုခေတ်စကားနဲ့ပြော invade လုပ်တာပေါ့ကျူးကျော်ပြီးဝင်သိမ်းတာအမေအခုအသင်းတော်ဆိုတာအသင်းတော်ရဲ့တာဝန်ကဘာလဲမရဏနိုင်ငံရဲ့တကားရှိတဲ့နေရာကိုဝင်သိမ်းရဘာဖြစ်လို့မရဏနိုင်ငံရဲ့တကားလို့ဖျားသတ်မှတ်လဲဆိုတော့တကားဆိုတာဘရောမှာစစ်တိုင်ရင်မတည်လာဘူးစစ်တိုင်ရင်တည်လာတာဒိုင်းလွားပဲတည်လာတာတကားဆိုတာကအသင်းတော်ကမရဏနိုင်ငံသိမ်းထားတဲ့နေရာတွေသွားသိမ်းရမှာမရဏနိုင်ငံကခံတပ်တွေစောက်ထားလိမ့်မယ်မြို့တကားတွေဂိတ်တွေအများကြီးလုပ်ထားလိမ့်မယ်အဲ့ဒီနေရာတွေကိုဝင်သိမ်းရမှာညချက်ကတာဝန်ကစာရန်လာတိုက်တာကိုထိုင်ဆောင်နေရတာမဟုတ်ဘူးစာရန်သိမ်းထားတဲ့နေရာတွေကိုယုံကြည်ခြင်းနဲ့ပြန်သိမ်းရမှာတက်ပြီးတော့အဲ့ဒီခါမှာရှုံးမလားနိုင်မလားဆိုတော့ကျန်းစာပြောတယ်မရဏနိုင်ငံရဲ့တကားငါတို့ရှုံးမယ်တဲ့ကိုသွားမှာသူလာမှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ကစုတော့တောင်းတယ်ဝိညာဉ်တိုက်ပွဲတော့လုပ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့စုတောင်းချက်တည်းရဲ့ prayer list ကိုပြန်ကြည့်ကိုတကားမှာတိုက်တာများလားမရဏနိုင်ငံတကားမှာတိုက်တာများလားပြန်စစ်ရမယ်ဖခင်တိုက်စီချင်တာမရဏနိုင်ငံရဲ့တကားမှာသွားတိုက်စီချင်တာကိုတကားမှာကိုတိုက်တော့ကိုတကားမှာကိုပြန်နိုင်တာဘာမှမထူဆန်းဘူးတန်ရှင်းသောဝိညာဉ်တော်တေချာရှင်းပြပြီးသားနှုတ်ကပတ်တော်မရဏနိုင်ငံရဲ့တကားတင့်ဝမရဏနိုင်ငံကဟေ့ဒီနေရာငါနေရာလို့ပြောမယ်တင်ကပြန်ပြောမယ်ဟေ့အဲ့ဒါငါနေရာဖြစ်တယ်ဖခင်ကငါ့ကိုဒီမြေကိုပေးမယ်ပြောတယ်ဖခင်ကငါ့ကိုဒီလုပ်ငန်းကိုပေးမယ်ပြောတယ်ဖခင်ကဒီနေရာကိုငါကောင်းချီးလို့ပြောတယ်ဖခင်ကငါတို့ ministry ကိုဒီမြို့မှာစခိုင်းမယ်လို့ပြောတယ်ဖခင်ကငါတို့နိုင်ငံကိုပြန်ပေးမယ်လို့ပြောကျွန်တော်တို့ကတတ်သိမ်းရမှာကျွန်တော်တို့ရဲ့ suit down နဲ့ဝိညာဉ်တိုက်ပွဲရဲ့ suit down ချက်တွေကိုပြန်စစ်တဲ့အခါမှာဆူတောင်းချက်တည်းကစာရန်ကပဲကိုယ်လာလာတိုက်လို့ဖြည့်ရှင်းနေတဲ့ဆူတောင်းချက်တည်းများလားစာရန်ကိုသွားတိုက်ပြီးစာရန်သိမ်းထားတဲ့မြို့တွေကိုတက်သိမ်းတဲ့ဆူတောင်းချက်တည်းများလားဝိညာဉ်တိုက်ပွဲဆိုတာလေကိုယ်သူလာတိုက်တာကိုခုခံတာမဟုတ်ဘူးသူသိမ်းထားတဲ့နေရာတွေကိုပြန်သိမ်းတာဝိညာဉ်တိုက်ပွဲကျွန်တော်ဆရာကြီးရေမွန်ဝင်းနဲ့သူကဒီအချိန်ကကျွန်တော်ဝိညာဉ်တိုက်ပွဲအတူဝင်တဲ့ခါမှာခိုင်းနိုင်ငံထိုင်းနိုင်ငံမှာ तू อ่ะ तू ခရုစိတ်လုပ်မဲ့နေရအနာငင်းငင်းတရားဟောပွဲလုပ်မဲ့နေရအဲ့ဒီနေရာကအင်္ဂလိပ်တရားမှမကြဘူးအဲ့ဒီနေရာကမယုံကြည်သူတွေပဲပြည့်နေနေတဲ့မြို့အဲ့ဒီနေရာခရစ်တော်ကိုလုံးဝမသိတဲ့သူတွေပဲပြည့်နေနေတဲ့မြို့အဲ့မြို့မှာเนาะဒီနေ့ခရစ်တော်ကိုမသိတဲ့အရာတွေအခြားအဆောက်အုံတွေအများကြီးပဲအမျိုးမျိုးသောဝိညာဉ်လောကနတ်လောကဟာတွေချေလှယ်ထားတဲ့ဟာတွေတိတ်များတယ်တော့ဘာဖြစ်ရမလဲကျွန်တော်တို့ကဒီနေရာဟာအသင်းတော်အနေနဲ့မရဏနိုင်ငံရဲ့တကားကိုဝင်ဖြတ်ဖို့ဖြစ်တယ်hallelujah အခုကအသင်းတော်ဟာဟိုကလာလာတိုက်တာဟိုပဲဆူတောင်းချက်တွေပြန်တောင်းရတာများနေတယ်ဘုရားသခင်တင့်ရဲ့ဆူတောင်းတဲ့ strategy ကိုပြောင်းစေချင်ပြီတိုက်ပွဲဝင်တဲ့ view ဟာကိုပြောင်းစေချင်တယ်ကိုသွားရမယ်ကိုသိမ်းရမယ်အာမင်ကိုကလိုက်သိမ်းရမယ်
။ तू आ ही ပဲတိမ့်လို့ကိုကတဖြည်းဖြည်းယော့လာညချင်းသွားမှာဖြစ်စေ။အာမင်။ဒါအသင်းတော်ဆိုတာ outpouring of holy spirit ပင်တေကုတ်တွေနေတမန်တော်နှစ်မှာပင်တေကုတ်တွေနေမှာဝိညာဉ်တော်တွန်းလောင်းလာတော့တရနဲ့20သုံးလူကနေအစပြုလိုက်တာ။လူ3000တိုးသွားတယ်။တရက်ထဲမှာပဲ။ဝိညာဉ်တော်တွန်းလောင်းတဲ့ချိန်မှာနောက်တစ်ချိန်ဝိညာဉ်တော်တွန်းလောင်းတဲ့လူ9000ဖြစ်လာအသင်းတော်ပေါ်လာ။အားရစရာကြီးအတန်းတော့တည်တည်လေးမဟုတ်အကြီးကြီးပေါ်လာတာနံပါတ်ဘယ်လောက်သွားပြီလဲဆိုတော့နံပါတ်4မှာ outpouring of holy spirit အောက်မှာနံပါတ်4အချက်ကအဲ့ဒါပါလဲဆိုတော့ခုနကျွန်တော်ပြောခဲ့တဲ့မရဏရဲ့မြို့ရိုးတွေတကားတွေ gate တွေပြိုကျကုန်တယ်မရဏနိုင်ငံရဲ့တကားမြို့ရိုး gate ပြိုကျခြင်းဝိညာဉ်တော်တွန်းလောင်းတဲ့နေရာမှာအဲ့ဒါတွေပြိုကုန်တယ်ဝိညာဉ်ဘက်တီးစံအဲယေရှုကတန်ရှင်းသောဝိညာဉ်တော်ရဲ့ဗက်တိဇံကိုသူမရခင်တော့နတ်ဆိုးတစ်ခေါက်မှမနင်ထုတ်ဘူးနတ်ဆိုးတစ်ခေါက်မှမထွက်ဖျားသားဖြစ်ပြီကွာအသက်က30ပြောမယ်ဆိုကျွန်တော်တို့တော့အသက်16ဆက်ခုံမှာနတ်ဆိုးနင်နေပြီနတ်ဆိုးနင်ထုတ်တယ်ယေရှုကအသက်30အထိလည်းနေတော့ပြန်စင်းသားခြင်းဟာယေရှုအသက်ကြီးတဲ့အထိနတ်ဆိုးမနင်ထုတ်သေးဘူးလားတော့မေးခွန်းမေးရအောင်အဲ့တော့ယေရှုကဘာကြောင့်လဲအသက်ရွယ်နေမဆိုင်ဘူးဝိညာဉ်တော်ရဲ့ဗက်တိဇံဗိတ်သိမ့်နဲ့ဆိုင်တာယေရှု30အထိယေရှုနတ်ဆိုးတစ်ခေါက်မှမနင်ထုတ်ပြသားတော့ဒါပဲဖျက်လျှောက်သွားတာဘေးနားကလည်းဘေးနားမှာနတ်ဆိုးဆွဲတူများယေရှုတယောက်မှမထီသူတိတယ်နတ်ဆိုးကိုငါယုံကြည်ခြင်းနဲ့ပဲမရဘူးနတ်ဆိုးကိုငါဆူတောင်းတတ်တိုင်းမရဘူးနတ်ဆိုးကိုငါဖျားသားกว่าဆိုတာနဲ့မရဘူးနတ်ဆိုးကငါဖျားသားဘယ်လောက်စစ်တယ်လဲငါလက်မှတ်ပဲထုတ်ပြလို့မရအောင်ငါတန်ရှင်းသောဝိညာဉ်ကိုပြမှရမယ်ယေရှုကတိတယ်ဝိညာဉ်ဗက်တိဇံသူမခံမချင်းနတ်ဆိုးတွေကိုမထိဝိညာဉ်ဗက်တိဇံလည်းခံပြီးတော့နတ်ဆိုးတွေကအရင်အတန်ထွက်လာယေရှုကဝိညာဉ်ဗက်တိဇံလည်းခံပြီးတော့စာရန်ကိုယ်တိုင်ရောက်လာယေရှုရှိ ਉ ဝိညာဉ်ဗက်တိဇံခံပြီးတော့ကပေရနောင်မှာယေရှုကတရားစီရင်မှာတရားလဲသွားဟောအဲ့ဒီမှာရှိတဲ့လူကထပြီးတော့ဒါတရားစီရင်မှာနော်တရားစီရင်မှာနော်တခြားစီရင်မဟုတ်ဘူးတရားစီရင်တခြားနေမဟုတ်ဘူးနော်တရားစီရင်မှာအိုးလောကအရာတွေကလပ်တွေမူရေးစေဝါတွေတုံးတဲ့နေရာမှာမဟုတ်ဘူးအဲ့နေရာမှာနတ်ဆိုးထလာတယ်ဆိုတော်သေးတယ်အခုကတရားစီရင်ဆိုတာဖျားရှိခိုးเจ้าလေဖျားရှိခိုးတဲ့စီနီကောမှာကျန်းစာဖတ်တဲ့နေရာမှာအထက်ကလူကနတ်ဆိုးရှိနေတာဘယ်သူမှမသိဘူးကျန်းစာနေတိုင်းရွတ်နေရပဲနတ်ဆိုးကအေးစေးပဲနတ်ဆိုးက comfortable ဖြစ်နေအေးစေးပဲအဲ့မဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဗက်တိဇံခံတဲ့လူပြန်လဲလာရောအာယေရှုကပြောနတ်ဆိုးတိတ်ဆိတ်စွာနေလို့ဆိုပြောမတိတ်ဘူးអော်ပြီးထွက်သွားတယ်អော်ပြီးထွက်သွားတယ်អော်ဒီမှာបាទတွေ့ရလဲဆိုတော့មរណနိုင်ငံကဝိညာဉ်ဗက်တိဇံခံတာတွေသူတွေလာတဲ့ခါလန့်ဖြန့်ပြီးပြေးကုန်တယ်ကြောက်ရွံ့ပြီးပြေးတယ်နောက်တစ်ခုကတော့ကျမ်းစာမှာကျွန်တော်တို့ရှမာသဲအခန်းကြီး7ငွေ28ကိုကြည့်အောင်မာသဲအခန်းငယ်28မှာအလုံးတို့ဖတ်ရအောင်။ငါသည်ဖျားသခင်ဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်မှန်လေ။အကယ်စင်စစ်သင်တို့၌ဖျားသခင်နိုင်ငံတော်တည်ချိန်ရောက်လိမ့်မည်။ဒီမှာဘာချိန်လိုက်ပြီလဲ။နိုင်ငံချိန်လိုက်ပြီ။စာအဲအမကြီးဆုံးနေတဲ့မြို့တွေရွာတွေရက်ကွက်တွေဟာဝိညာဉ်တော်အဖြစ်နတ်ဆိုးတွေနှင်လိုက်တဲ့အချိန်မှာအဲ့နေရာတွေကဘာပြောင်းသွားလဲဆိုဖျားနိုင်ငံတော်ပြောင်းသွားဖျားသခင်လှုပ်ချင်တာတစ်ခုပဲရှိတယ်။အဲ့ဒါဘာလဲဆိုတော့အမောင်နိုင်ငံနေရာမှာဖျားနိုင်ငံအစားထိုးဖို့။ဘသူအိုင်ဒီယာမှာပြန်အစားထိုးမဟုတ်ဘူး။ဘသူရဲ့ style ပဲ system ပဲဥပဒေပဲ law မှာအစားထိုးမဟုတ်ဘူး။အမောင်နိုင်ငံကြီးဆိုတဲ့အဲ့အမောင်နိုင်ငံမှာပြန်အစားထိုးလာမှာဖျားသခင်ရဲ့နိုင်ငံတော့ဒါပဲ။အဲ့ဒါကိုနိုင်ငံနီလန်တစ်ခုပဲရှိတယ်။အဲ့ဒါကိုလုံနိုင်တဲ့နီလန်ဘာလဲ။ဝိညာဉ်တော်အားဖြင့်နှဆိုးနှင်ထုတ်ခြင်း။လိုက်ပြီးတော့နတ်ဆိုးတွေတကောင်မီးတကောင်အဲ့လိုလိုက်နှင်ထုတ်တာကိုပြောချင်တာမဟုတ်ဘူးဝိညာဉ်တော်အားဖြင့်ကျွန်တော်တို့ဟာအဲ့ညမှာအမှုဆောင်ပဲယေရှုမရသေးတဲ့သူတယောက်ယေရှုရသွားတာဒါနိုင်ငံအစားနိုင်ငံပြောင်းသွားတာပဲအစားအမောင်နိုင်ငံသူ့ကိုအုပ်ဆိုးတယ်ယေရှုကိုလက်ခံတော့အလင်းနိုင်ငံသားဖြစ်သွားတယ်အဲ့ဒါဖြစ်တာကျွန်တော်တို့တစ်ခါလေခါကြရင်နိုင်ငံတစ်နိုင်ငံကို deliverance ဖြစ်ဖို့နိုင်ငံတစ်နိုင်ငံမြို့တစ်မြို့ဟာတကယ်အလင်းနိုင်ငံဖြစ်လာဖို့ကလိုနေတာအေးဝင်ကလေးဟောဖို့လိုနေတာ
ကျွန်တော်တပည့်တော်တွေကပြောတယ်လေကျွန်တော်တို့ရဲ့ဣသရေလအစ္စရေးနိုင်ငံကိုတဲ့ရောမအင်ပါယာရဲ့အုပ်ချုပ်မှုအောက်ကနေဘယ်တော့လွတ်စေမှာလဲတဲ့ယေရှုကအဲ့ဒါငါမသိဘူးသိနေသိမှာသူကဒါပေမဲ့သင်တို့မသိရဘူးတဲ့သင်တို့သိရတဲ့အခွင့်မရှိဘူးတဲ့နိုင်ငံမှာကဘာမှာဘေးအင်ပါယာတက်လာဘေးအင်ပါယာဘေးနိုင်ငံကိုသိမ်းပလိုက်ပြီးဘေးမှာဘေးအာဏာသိမ်းပလိုက်နိုင်ငံကိုတက်သိမ်းတယ်လို့ဖြစ်ကုန်တာဖျားပိတ်ဘယ်သူမှမဖွင့်နိုင်ဖျားဖွင့်တယ်ဘယ်သူမှမပိတ်နိုင်အဲ့မဲ့အဲ့ဒါတော့တိရတဲ့အခွင့်မရှိမဲ့အောက်မှာတော့အမှောင်နိုင်ငံနေရာမှာအလင်းနိုင်ငံအစားထိုးဖို့ကြတော့အေးဝင်ဂီလီတရားဟောခြင်းဝိညာဉ်တော်တကိုးနဲ့အေးဝင်ဂီလီဟောခြင်းအဖြစ်တော့ပြောင်းလဲနိုင်တယ်။ဒါကြောင့်ယေရှုကပြောတယ်မင်းတို့အဲ့ဒါတော့တိရတဲ့အခွင့်မရှိဘူးတဲ့တမန်တော်1အငယ်9မှာ။ဒါပေမဲ့အငယ်10မှာတော့ထိုတော့မရှိတော့လေတဲ့။သင်တော်တို့တန်ရှင်းသောဝိညာဉ်တော်စင်းသက်သောအခါအဲ့ဒါမျောလင်းခြင်းအဲ့ဒါမျောလင်းချက်ရှိတယ်။ကျွန်တော်တို့ရဲ့မျောလင်းချက်ကဘာလဲ?ကျွန်တော်တို့ရဲ့မျောလင်းချက်ကဝိညာဉ်တော်တကိုးဝိညာဉ်တော်အပြည့်အဝဝင်ပြီးခေါ်မယ်။ဝိညာဉ်တော်အပြည့်လူတွေကိုပြောင်းလဲစေမယ်။အဲ့ဒါကပဲ totally deliverance ပြီးပြည့်စုံတဲ့လွတ်မြောက်ခြင်းအဲ့ထဲမှာပဲရှိတယ်။ယေရှုကပြောတယ်ဝိညာဉ်တော်ကအပြည့်ပြုတ်ပြီးနဆိုးနေလိုက်တဲ့အခါမှာဘာပြောင်းသွားလဲ?ဖျားနိုင်ငံတော်လားတည်တယ်။တခြားဟာတွေတည်တာမဟုတ်ဘူး။ဖျားသခင်ရဲ့နိုင်ငံတော်တည်ချိန်ရောက်ပြီ။ဝိညာဉ်ဘပ်တီဇံတိတ်အရေးကြီးအချိန်ကဆရာကြီးစမစ်ဝီဂတ်စ်ဝေါ့ကမြို့တမြို့မှာတရားဟောပဲသူလုပ်တယ်အင်္ဂလန်မှာဖြစ်မယ်သူတရားဟောတာနဲ့ည7လဲရောက်တော့ပြီးလဲပြီးပြီးတကောင်ချိန်ရောက်ပြီပေါ့အဲ့အချိန်မှာလင်မယား2ဦးကစမစ်ကိုလာပြောတယ်စမစ်ဝီဂတ်စ်ဝေါ့ဆရာကြီးကျွန်တော်တို့ဖျားဟိုအရန်ဆောင်မဝသေးဘူးအင်ကိုကျေးဇူးပြုပြီးလိုက်ခဲ့ပေးပါလားကျေးဇူးပြုပြီးတန်ရှင်းသောဝိညာဉ်တော်အရန်ဆောင်ရတဲ့အင်လိုက်ခဲ့ပေးပါအဲ့နဲ့ဆရာကြီးကလည်းအင်ကိုလိုက်သွားတယ်အင်လင်းရောက်လို့ရောက်တော့သူတို့လင်မယားနှစ်ယောက်ကမီးတွေပါတွေမှုေးနေအဲ့နဲ့ဆရာကြီးကပြောတယ်ဟာဘာလုပ်နေတာလဲဟာကျွန်တော်တို့မီးမှုေးနေတာပါဆရာကြီးနဲ့ညဒီတကောင်အချိန်မှာထမင်းအတူစားရအောင်ဆရာကြီးလည်းဗိုက်စာမှာပေါ့တရားဟောပြီးပြီဆိုတော့ဇေယျကပြောလဲဆိုတော့မင်းတို့ဝိညာဉ်တော်ကိုဆောင်ရတယ်ဆိုလို့ငါလိုက်လာတာလေမင်းတို့ညသာစားဖို့ခေါ်လို့ဆိုငါမလာဘူးတဲ့ဟာတဲ့ဒါတော့စမိတ်ဝေကောကျွန်တော်တော့မဟုတ်ဘူးနော်ကျွန်တော်ကနှစ်မျိုးစလုံးကြာနောက်တာပါနော်နောက်တော့အဲ့တော့စမိတ်ဝေကောကတော့ငါတို့မင်းညသာစားမယ်ဆိုငါမလာဘူးတဲ့ငါဝိညာဉ်တော်ဆောင်ရက်တယ်ဆိုလို့လာတာဒါအီလီရှဲနဲ့တော့မကျဲကြတော့တမျိုးလေနော်ဟုတ်တယ်ဗျအီလီရှဲကြတော့အိမ်မှာအသေးဆွဲတာဝိညာဉ်တော်တွေပါခဏတာနေ့တိုင်းရှုနေမျိုးသူရဲ့အိမ်မှာဝင်ဝင်စားတာတော့တချို့ကလည်းတခါလဲတမျိုးတည်းဆွဲသွားမှာပြောရသေးတယ်။နောက်တစ်ခါတကယ်လာလည်မှပဲဘာမှမကြွေးပဲနဲ့ဆရာဝိညာဉ်တော်ပဲလို့ဆိုရင်အိန္ဒိယအစာချောင်ကြီးပြန်နေရ။ Okay ဟုတ်ပြီအဲ့တော့ဒီမှာဘာတွေ့ရလဲဆိုဆရာကြီးစမိတ်ကဟာငါတို့ကဝိညာဉ်တော်လိုချင်တယ်ပြောလို့ငါလာတာတဲ့။အဲ့နဲ့စမိတ်ဝေကဘဝလည်းဆူတောင်းပေးတယ်။နော်စမိတ်ဝေကဘဝလည်းသူဆူတောင်းပေးပြီ။အဆူတောင်းတော့ည3နာရီရှိပြီ။တနာရီကြာတယ်နှစ်နာရီကြာတယ်ဝိညာဉ်တော်ကဘာမှလှုပ်ရှားတာမတွေ့ရ။တကယ်စာငတ်တာနော်။တကယ်ဆူတောင်းတာကျွန်တော်က2မိနစ်လောက်ကြည့်တော့အချိန်နေမကောင်းရင်ရက်ရင်ရက်လိုက်ပါအဲ့လိုမလုပ်ရအောင်စာငတ်ရင်တကယ်သွားရတယ်အဲ့ဒါနဲ့ဘာဖြစ်တော့လဲဆိုလို့ရှိရင်3နာရီမှာည3နာရီတကောင်ကြီးမှာအဲ့မှာ तू ကကျွန်တော်တို့ဟိုမြန်မာနိုင်ငံအထွတ်ဆိုရင်ဒါမနေ့3နာရီလို့ပြောမှာပေါ့နော်မြန်မာပြည်ကြတော့မနေ့စောစောထားပြောများတယ်ဆိုတော့ကျွန်တော်ဟိုမလေးရှားတို့ဘာလို့ကြတော့3နာရီဆိုမအိပ်သေးဘူးလေနော်မအိပ်သေးကြညလို့ပဲကျွန်တော်ကသတ်မှတ်တာဒါနဲ့ဒီဆရာကြီးကနော်ဒီအိမ်မှာ तू ဆူတောင်းပေးနေရင်ねဘာဖြစ်တော့လဲဆိုလို့ရှိရင်ဒီအမျိုးသားကအလုသမားတွေပေါ်မှာလည်းအရန်ကောင်းလာတယ်တဲ့ပြီးွားတဲ့အခါမှာသူ့ဇနီးတွေပေါ်မှာလည်းအရန်ကောင်းလာတယ်ကျွန်တော်ကျမတို့တဲ့အဖေအစ်စ်ကိုရပြီတဲ့လာပြောတယ်ဟာလေလုယာအဖေအစ်စ်တဲ့အဖေအစ်စ်ကိုရကြည်ဝိညာဉ်တော်ရဲ့ဗပ်တိဇံထဲမှာလူတွေအကျင့်တွေပြောင်းလဲသူတို့ရဲ့အပြစ်တွေကိုပေါ်ပြခြင်းခံရတယ်သူတို့အကျင့်တွေပြောင်းလဲလာတယ်ဘယ်မှာလဲဆိုလို့ရှိရင်ဝိညာဉ်ဗပ်တိဇံအောက်မှာဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာတန်ရှင်းသောဝိညာဉ်တော်ရဲ့ဗပ်တိဇံသိလိုအပ်တယ်။ဘာလို့ဆိုဝိညာဉ်ဗပ်တိဇံအောက်မှာလူတွေရဲ့အကျင့်တွေပြောင်းလဲတယ်။ဝေးနိုင်ငံမှာနိုးထမှုဖြစ်တဲ့အခါမှာနော်ဒီ sorry ဝေလာနိုင်ငံမှာပေါ့ဝေလာနိုင်ငံမှာနိုးထမှုဖြစ်တော့လေအဲ့တိုင်းပဲလူတွေကလေဝိညာဉ်တော်လဲတွန်လောင်းရောလူတွေကအပြစ်မလုပ်တော့ကြောင့်ကျွန်တော်တို့ရဲ့အသက်တာတွေကိုဝိညာဉ်ဗပ်တိဇံအောက်မှာတကယ်ပြောင်းလဲစေတယ်။ဗပ်တိဇံအောက်မှာမောင်မိုက်တွေကရက်တန့်သွားတယ်ဝိညာဉ်ဗပ်တိဇံရဲ့အောက်မှာမောင်မိုက်တွေစာရန်နိုင်ငံရဲ့လုပ်ရက်တွေအကုန်လုံးကရက်တန့်ကုန်တယ်လူတွေကသူတို့အပြစ်တွေကိုနောင်တရပြီးအော်ငိုကြတယ်ဆရာကြီး Charles Finney က
စိတ်ယုံတယုံကိုခြေချလိုက်တော့ဝိညာဉ်တော်တွန်းလောင်းလာပြီစိတ်ယုံတယုံလုံးကသူတို့အပြစ်တွေနောင်တရပါပြီဆိုပြီးငိုကြတယ်။ဒါကြောင့်ပင်တေကုတ်တွေနေမှာဝိညာဉ်တော်တွန်းလောင်းတဲ့ချိန်မှာလူ3000ကကျွန်တော်တို့နောင်တရပါတယ်တဲ့ဘာလုပ်ရမလဲတဲ့ပေတရုကိုမေးကြတယ်။စမစ်ဝီကေဝေါ်ကတရက်မှာကုံစုံဆိုင်တဆိုင်အောင်ရောက်တော့သူဝိညာဉ်ပပိစံရပြီလား။ဝိညာဉ်တော်ရဲ့တွန်းလောင်းခြင်းခံတာကုံစုံဆိုင်ဈေးဆိုင်တဆိုင်သူရောက်တဲ့ချိန်မှာအဲ့ဒီမှာရှိတဲ့လူ2ယောက်ကထငိုတယ်ငိုပြီးတော့ကျမတို့နောင်တရပါပြီကျမတို့နောင်တရပါပြီဆိုပြီးလက်တွေပိုက်မြောက်ပြီးကယ်တင်ရေးဆက်ကတ်သွားဟာလေလုယာဟာလေလုယာလေခွင်းကိုဖြတ်သွားတဲ့ချိန်မှာဆရာကြီးကလေခွင်းနားမှာရှိတဲ့လူ3ယောက်ကိုလှမ်းပြောတယ်ကယ်တင်ရေးရပြီလားလို့လှမ်းអော်လိုက်တယ်ဟိုလေခွင်းထဲကသူ3ယောက်ကလက်ထဲမှာကင်ထားတဲ့ပစ္စည်းပစ်ချပြီးလက်ကုန်ဖြောက်ပြီးနောင်တရပါပြီကျွန်တော်တို့ကယ်တင်ရေးဆက်ကတ်ချင်ပါတယ်ဆိုပြီးလှမ်းអော်ဟာလေလုယာကျွန်တော်ရှိမှလဲလူတွေကတောက်လျှောက်စာဖို့ကြတယ်မယုံကြည်သူတွေကနောင်တရပါပြီခရစ်တော်ကိုရကျင်ပါလေဘာလို့ရမလဲတဲ့ကျွန်တော်တယောက်မှလည်းမဟုတ်သိလည်းမသိဘူးကျွန်တော်ရှိဘူးစာဖို့လာကြတယ်လူတွေကကယ်ရင်ခေါ်ပြီးလာကြတယ်လက်ခံဘလိုင်းကြီးလက်ခံအရင်တော့အမြုပ်ပြန်နေအောင်ဟောရတယ်မပြောင်းလဲဘူးဒါမဲ့လေဝိညာဉ်တော်ရဲ့ဗိသိက်အောက်ပါဘာဖြစ်လာလဲဆိုလူတွေကပြောင်းလဲခြင်းလို့စာဖို့ပြီးတောင်းဆိုတယ်အာမင်ဒီညမှလည်းရှိရမယ်ဟာလေလုယာဒီအသီးကိုကြည်တာနဲ့အပင်ကဘာလဲနားလည်ပြီ။ဒါကြောင့်တန်ရှင်းသောဝိညာဉ်တော်တွန်းလောင်းမှုအောက်မှာကျွန်တော်တို့အများကြီးအသီးပွင့်တွေအများကြီးတွေ့ရတယ်။ဘာအသီးပွင့်မှမရှိဘူးဆိုရင်ကိုဝိညာဉ်တော်နဲ့ပြန်ချိတ်ဆက်ပြီးဝိညာဉ်တော်ရဲ့တွန်းလောင်းမှုအောက်မှာနေဖို့။ဝိညာဉ်ဘပ်တီဇံလို့ပြောတဲ့ဝိညာဉ်တော်ထဲမှာစိတ်နာဖို့ပြန်လုပ်ဖို့လိုတယ်။ဟာလေလုယာ။ဟာလေလုယာ။နောက်တစ်ခုကတော့တမန်တော်ဝိထုကျွန်တော်အခန်းကြီး4ငယ်30နဲ့ငယ်30လောက်ကနေစဖတ်တမန်တော်၄အလုံးကြည့်ရငယ်၄ငယ်30ပါเนาะတမန်တော်၄30အလုံးတူဖတ်မယ်1နှစ်3အနာယောဂငြိမ်းစေခြင်းကလက်တော်ကိုဆန့်တော်မူ၍တန်ရှင်းသောသားတော်ယေရှု၏နာမအားဖြင့်အမ်နမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုဖြစ်စေတော်မူစဉ်တွင်ကိုတော်၏ကျွန်တော်သည်နှုတ်ကပတ်တရားတော်ရဲရင်စွာဟောပါမည်အကြောင်းကေမတနာတော်မူပါဟုဆုတောင်းကြ၏ထို့သောဆုတောင်းပတနာပြုပြီးမှဆုဝေးသောအရာသည်တုန်လှုပ်၍ထို့သူအပေါင်းတို့သည်တန်ရှင်းသောဝိညာဉ်တော်နှင့်ပြည့်သည်ဖြစ်ဘုရားသခင်၏နှုတ်ကပတ်တရားတော်ကိုရဲရင်စွာပြောကြ၏ဝိညာဉ်တော်နှင့်ပြည့်တယ်ဆိုတာတစ်ချိန်ပြီးပြီးသွား၏မဟုတ်ဘူးဒီတမန်တော်တွေကအခုမှစပြည့်တာမဟုတ်ဘူးပင်တေကုတ်တွေကတခါပြည့်ပြီးသားအာငါတို့ဝိညာဉ်တော်ဗတ္တိဇံခံပြီးငါတို့ဝိညာဉ်တော်နဲ့ပြည့်ဝပြီဆိုတော့တသလုံးဘာမှမဆက်မကပ်နေဘူးမဟုတ်ဒီမှာကြည့်အောင်ဒီဝိညာဉ်တော်နဲ့ပြည့်ဝတဲ့သူကအခုကနောက်တစ်ခါဘယ်နှစ်ယောက်ကနောက်တစ်ခါလဲဟာလေလုယာဘယ်နှစ်ယောက်ကနောက်တစ်ခါလဲအာမင်ဒီညဘယ်နှစ်ယောက်ကငါ့အတွက်နောက်တစ်ခါဖြစ်ရမယ်အာမင်ဒီညငါ့အတွက်ကတမန်တော်431လို့ဖြစ်ရမယ်ဟာလေလုယာဟာလေလုယာနောက်တစ်ခါနောက်တစ်ခါအာမင်တဲ့အတွက်နောက်တစ်ခါI am Buddhism เนาะโอเคပါခရစ်တော်ယုံကြည်လက်ခံပါအာမင်ယာဘုရားသခင်တင့်တက်တာမှာဘုရားရှင်အသေးသေးကိုချစ်တယ်ခရစ်တော်ထဲခရစ်တော်နဲ့အတူသွားပါဘုရားရှင်တင့်ပေါ်မှာကောင်းမြတ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တို့ဟာတန်ရှင်းသောဝိညာဉ်တော်ဒီညာကြီးပေတရုပေါ်မှာအရင်ကတစ်ခါဆင်းပြီးွားပြီသုံးလောင်းတာပဲဒီမှာလည်းထပ်သုံးဒါဆိုတင်သုံးလောင်းခြင်းနှစ်ခါဖြစ်နိုင်လားနှစ်ခါဖြစ်နိုင်နေသုံးခါဖြစ်နိုင်လားဖြစ်နိုင်နေအရေးကြီးကတင်စာငတ်သေးသေးွေးဝိညာဉ်တော်ဆက်သုံးလောင်းအောင်မယ်ဟာလေလုယာတော့နောက်တစ်ဆင့်ကတော့ဗာလဲဆိုတော့နှုတ်ကပတ်တရားတော်ကိုတတိရှိရှိရဲရဲဝုံဝုံနဲ့ဟောလာတယ်ဘာမှမပြောလိုက်ရလူတွေကပြောင်းလဲခြင်းပြီလူတွေကနောင်တတွေရအပြစ်တွေဖော်ပြခြင်းခံရပြောင်းလဲခြင်းနဲ့ပါဝင်ခြင်းနဲ့ဆက်ကတ်ခြင်းနဲ့အဲ့လိုဖြစ်လာတာအဲ့လိုဖြစ်လာအဲ့ဒါဗာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကိုသုံးလောင်းမှုအောင်ပါတရားဟောတာမှလည်းရဲကျင်လာတယ်။အချို့ကျတော့ရဲကျင်တာမို့ over confidence ရှိတယ်။ဝိညာဉ်တော်သုံးလောင်းလို့မဟုတ်ဘူး over confidence ငငယ်တည်းကပါလား။အဲ့ဒါကျတော့ပါရမီငငယ်တည်းကပါလို့ပါရမီလို့မှတ်ထား။ Okay အဲ့ဒါဘာလဲဆိုတော့ဝိညာဉ်တော်ရဲ့ဗိသိက်ကြောင့်လည်းမဟုတ်ဝိညာဉ်တော်သုံးလောင်းလို့မဟုတ်သူပြောဘူးပြောကျင်တာ။အာပြောလားမင်းအရန်လည်းတတိရှိလူကြားထဲမှာလည်းအရန်ပြောရင်းပေတရုတို့ကအဲ့ဒီပြောရေးတာနဲ့နှုတ်ကပတ်တော်ပြောရေးတာမတူဘူး။ပေတရုလည်းအရင်တော့လူသားထဲမှာအရင်ပြောရတာယေရှုကလဝါကားတိုင်းတက်မယ်ပြောပေတရုကထိုးတော့မဖြစ်ရအမေယေရှုလားယေရှုက6လောက်ဆေးတယ်ကိုရောကျွန်တော်6လောက်မဆေးနဲ့ပေတရုကလူသားထဲမှာပြောတာပဲယေရှု
ိုနားဆက်ဆက်ဒီနားဆက်ဆက်အဲ့လိုအရင်ပြောတတ်တယ်။အဲ့ဒါပြောတတ်တာနဲ့နှုတ်ကပတ်တော်ပြောတာမတူဘူး။နှုတ်ကပတ်တော်ကြတော့ဘိသိတယ်။ပေတရုကယေရှုအကြောင်းပြောဖို့ကြတော့မင်းယေရှုနဲ့သိရမလား။ငါမသိပါဘူး။မင်းယေရှုနဲ့သိရမလား။ငါမသိဘူး။ဟိုနားပတ်ပြေဒီနားပတ်ပြေနဲ့ပေတရု။ဒါပေမဲ့အခုကြတော့ပေတရုကယေရှုကြောင့်မဟောနဲ့ဆိုတော့ဟောလား။အရှင်ကယေရှုနဲ့တိလာပဲမိတာမတိဘူးဆိုပြီးပြေးတယ်အခုကယေရှုကြောင့်မဟောနဲ့ဆိုတာကဟောကျင်လာတာဘာဖြစ်လို့လဲဝိညာဉ်တော်နဲ့ပြေးသွားလို့ဝိညာဉ်တော်ရဲ့တွန်းလောင်းမှုအောက်မှာတရားဟောဖို့ရဲကျင်လာတယ်ကျွန်တော်ကတရားဟောတဲ့ဘကျွမ်းနဲ့ဗိတ်သိမ့်အောက်မှာဟောရဲလာတယ်ကျွန်တော်စဟောတော့ကျွန်တော်ကအရင်ကနှုတ်ကပတ်တော်ကိုအရှိမဟောတာညားထောင်တဲ့ခါမှာတချို့ကကြီးစရာမောစရာတွေအများပါတယ်ဟာတာတွေအများပါကျွန်တော်လည်းစဉ်းစားငါတရားဟောရင်ငါဘေးဟာတာထည့်ရမလဲကျွန်တော်မှရှားလာလိုက်ရှားတယ်ဟာတာတွေအတကုန်ရှားဘာဟာတာမှမတွေ့ဟာငါဟောလို့အဲ့တရားလည်းကြောင့်ဟာတာတစ်ပုတ်တွေ့သွားတယ်အာဒီဟာတာငါအဲ့လင်မှာငါပြောပြီပြောလဲပြောတယောက်မှမရှိဘူးတယောက်မှမရှိဘူးဟာငါပြောတာဟာတာပါဘာလို့မရှိတာလဲအဲ့ကျွန်တော်ထပ်ပြောတယ်ကျွန်တော်ထပ်ပြောတယ်ကျွန်တော်ဟာတာပြောနေတာနော်သတိပေးရဟိုအဲ့တော့မှနည်းနည်းရှိလာတော်လည်းနည်းနည်းအလိုက်သက်လေးပေါ့နော်ဟာသာပြောနေတယ်လို့တတိပေးလိုက်မှနည်းနည်းလေးပြုံးပေးဒါတော့မနေပြောရဟာဟာသာပြောရင်မရှိဘူးဟာသာတွေလည်းလိုက်ရှာတယ်မတွေ့ဟာသာပါမယ်လို့ကျွန်တော်လည်းထင်လာတာပေါ့ဟာဥပမာပါမယ်ဟိုဟာပါမယ်ဒီဟာပါမယ်ကျွန်တော်ထင်တာနောက်ပိုင်းနဲ့ကြောက်အောင်ဝိညာဉ်ပတ်ဒီဇိုင်းကျွန်တော်ရလာတယ်ကျွန်တော်အရင်ကြီးမကျွမ်းကျင်ဘူးဒါပေမဲ့လည်းကျွန်တော်ရိုးရိုးလေးပဲနှုတ်ကပတ်တော်ဟောတယ်အခုလည်းအထူးစမ်းနေမဟုတ်ရိုးရိုးလေးပဲရိုးရိုးလေးပဲဟောရင်လူတွေပြောင်းလဲတယ်ယူယူလေးပဲဟောလဲလူတွေပြောင်းလဲတယ်အရေးကြီးတာတော့နှုတ်ကပတ်တော်မှန်ဖို့လို့ဥပမာတွေထည့်တာများသွားတာကေတင်ချင်းဟောတာဥပမာတွေများသွားမိသွားတယ်ဘာကြီးလဲလဝါကားတိုင်းဆိုမဖြစ်နဲ့ဟုတ်ဆိုတော့ကေတင်ချင်းတို့ရောက်တော့ငါတို့နိုင်လဝါကားတိုင်းတော့တရားသီးတဲ့ကေတင်စီတော့ဘုရားသခင်တကိုးတော်ဖြစ်တယ်အကားတိုင်းတော့မိလို့မရအောင်တခြားဟာတွေစုံသွားပြီးတော့ကားတိုင်းကြံခဲ့တယ်ဆိုမဖြစ်တဲ့လဝါကားတိုင်းအကြောင်းကအင်္ဂလိပ်ပဲကျွန်တော်တို့ကဘာလဲဆိုရင်ယူယူလေးပါပဲဆရာကြီးဘေနီဂရီဟန်ကယူယူလေးပဲဟောတာပါတန်ရှင်းတော့ဝင်ရတော့လှူရှာမှုအောင်မှာလူတွေများစွာကယ်တင်ခြင်းစကတ်တယ်ဆရာကြီးရေဟတ်ဘုန်ကြီးကကယ်တင်ခြင်းရိုးရိုးလေးပဲဟောတာပါယေရှုရဲ့အသွေးတော်ကားတိုင်းကျွန်တော်ကအရင်တော့ကဘာကျော်ဆရာကြီးတွေတရားဟောချက်တွေကိုလိုက်ရှာတယ်သူတို့အေးဝင်ကလေးဘလို့ဟောလဲငါအေးဝင်ကလေးမှာဘာဥပမာတွေထည့်ရင်ကောင်းမလဲလိုက်ရှာတော့ကျွန်တော်နားထောင်နေတခြားတော့မသိဘူးနော်လူတန်းနဲ့ချီအရှိမဟောနေတဲ့ဆရာတွေကတော့ဘာမှမပါဘူးလူအရှိမဟိုကျန်းစာအုပ်ကြီးလှန်ပြီးဟောတာကျွန်တော်ဟာမယုံကြည်သူချင်းမှာကျမ်းစာအုပ်ကြီးလှန်ပြီးတော့ယေရှုကကားတိုင်းမှာငါတို့အတွက်အသေးခံတယ်အသွေးသွန်ပြီး300မြောက်တဲ့နေမှာထမြောက်တယ်သူ့အသွေးကတလောကလုံးအပြစ်ကိုစေဒါဟောလဲအောက်မှာလက်တွေမြောက်ပြီးတော့လူတသန်းလောက်ကထဆက်ခံနေတာကျွန်တော်တို့မှာလူ3ယောက်စာအတွက်မနေ့ပြင်ဆင်ရမနေ့ပြင်ဆင်လဲကိုပြောတဲ့ဟာနဲ့သူနဲ့ကစကားတွေများသွားတော့အငင်းခုန်တွေဖြစ်ကုန်ဟာအငင်းခုန်တွေအဲ့သူပြောတာကိုပြန်ရှင်းတာနဲ့တရက်ကပြီးသွားအောင်နောက်နေ့ကျရင် तू ဒါငါ့ကိုမေးထားတယ်ငါနောက်နေ့ဒါကိုပြန်ရှင်းမယ်ဆိုအာပြန်မှတ်လာပြန်လို့တော့နောက်နေ့ကျတော့မေးခွန်းအစ်စ်ထထုတ်တော့မပြီးတော့အဲ့ဒါနဲ့သူတပြန်ကိုတပြန်မပြီးနိုင်အဲ့ဒါနဲ့တယောက်မှတော့မပြောင်းလဲဘူးဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ဗိသိအောက်မှာတော့ကားတိုင်းအကြောင်းပဲပြောတာဟာလေလုယာဟာလေလုယာအဲ့ဒါအခန်းငယ်33ကိုကြည့်ကြည့်အခန်းငယ်33ဘာအကြောင်းပဲပြောလဲသူတို့အငယ်33မှာတမန်တော်၄အငယ်33မှာသခင်ယေရှုထမြောက်တော်မူခြင်းအကြောင်းကိုတမန်တော်တို့သည်ကြီးသောတကိုးနှင့်တတ်သိခံ၍ဘာအကြောင်းကိုတတ်သိခံတာလဲဘာအကြောင်းကိုတတ်သိခံတာလဲဘေးဥပမာတွေကိုတတ်သိခံတာလဲယေရှုထမြောက်ခြင်းအကြောင်းကိုတတ်သိခံတာအာမင်ဟာလေလုယာဘာအကြောင်းအဓိကပြောရမှာလဲယေရှုအသေးခံတဲ့ယေရှုထမြောက်တဲ့ငါတို့အပြစ်အတွက်လဝါကတိုင်းမှာသူအသေးခံခဲ့တယ်အဲ့ဒါကိုယုံကြည်ရင်ကယ်တင်တော်မူခြင်းတို့ရောက်တယ်ဒါပဲအာမင်ကျွန်တော်ဒီနေ့မှာမိတ်ဆွေတော့မဟုတ်ဘူးညီကိုတယောက်နဲ့တွေ့တယ်ကျွန်တော်အာသွားဆူတောင်းတဲ့တနေရာမှာဟာနဲ့ तू ကယုံကြည်သူမဟုတ်ယေရှုထမြောက်ခြင်းအကြောင်းကိုကျွန်တော်အများကြီးပြောစရာမရှိဘူး။ဒါနဲ့ तू ကအကုန်ယုံပြီတဲ့။ကျွန်တော်အကုန်ယုံပြီတဲ့။ဆရာပြောတာကျွန်တော်အကုန်လက်ခံပြီတဲ့။အကုန်ယုံပြီဆိုတော့ကျွန်တော်လည်းပြောရတယ်။ဒီထက်လည်းရှင်းစရာမရှိတော့ဘူး။ဒါကိုလည်းယုံရင်ရပြီ။ဒါကိုယုံရင်ကယ်တင်ခြင်းရတယ်ပဲပြောလိုက်တော့ဒါယုံရင်လုံလောက်ပြီ။အဲ့မှာ तू ယေရှုကိုခေါ်ဖိတ်လက်ခံ။ဟာလေလုယာ။ဒီနေ့မှာခါကြကျွန်တော်တို့ကဒါကိုယုံပြီဆိုတခြားဟာတွေရှောက်ရှာပြီးထက်ရှင်းဖို့မဟုတ်အရေးကြီးတာယေရှုငါတို့အပြစ်တွေအသေးခံတဲ့လဝါကတိုင်းမှာအသေးခံတဲ့300မြောက်သောနေ့မှာထမြောက်တဲ့အဲ့ဒါကိုယုံကြည်လက်ခံတဲ့ခရစ်တော်ကိုသခင်ဖြစ်နဲ့အုပ်ဆိုးစေခြင်းနဲ့ခရစ်တော်ကိုသခင်ဖြစ်နဲ့အုပ်ဆိုးစေခြင်းနဲ့ဖခင်သခင်ဖြစ်နဲ့ယုံကြည်တဲ့လက်ခံတဲ့ငါတို့အပြစ်အကျွေးတဲ့လဝါကတိုင်းမှာအသေးခံပြီးရှင်ပြန်ထမြောက်တာကိုယုံကြည်ရင်ကယ်တင်တော်မူခြင်းတို့ရောက်တယ်စိတ်နှလုံးနဲ့ယုံကြည်ပြီးနှုတ်ခမ်းနဲ့ဝန်ခံရပြီ
ဒါကယုံပြီဆိုတော့ဒါဒီကိစ္စတော့ပြီးပြီနောက်တစ်ခုကြည့်အောင်ဆိုအဲ့ဒါမျိုးမဟုတ်ဒါကကယ်တင်ခြင်းရတယ်ဒါကြောင့်ညီကောင်တော်မမြာတမန်တော်တွေဘာလုပ်လဲပေတရုသခင်ယေရှုထမြောက်ခြင်းကိုကြီးစွာတတ်တည်ခံတယ်အာမင်ဒါကြောင့်ပေတရုဧဝံဂေလိတတိရှိရှိဟောရဲတာလူ3000လူ5000လူပေါင်းများစွာအရှိမှာပေတရုဟောရဲတာသူတတိတွေဘေးကလာတာလေသူတတိတွေဝိညာဉ်တော်ရှိကလာတာဒီတတိရှိတာအဲ့အပန်လေးဟောရမယ်အရေးကြီးတာတကိုးပေါ့ငါတတိရှိလာယူကွာဆိုပြီးတော့ငါဟိုဆရာလိုလိုက်អော်ကြည့်မယ်ဆိုအာပြဲနေအောင်អော်ပြီးတော့တကိုးမပိုင်လဲလူကမပြောင်းလဲနတ်ဆိုးတွေကိုအာပြဲနေအောင်អော်ပြီးနှင်ထုတ်ပြီးတော့တကိုးမပိုင်လဲနတ်ဆိုးတွေကထွက်မှာမဟုတ်တကေဝသား9ယောက်ကအာပြဲနေအောင်អော်တယ်နတ်ဆိုးမထွက်သူတို့ပဲထွက်ပြေးရတယ်အဲ့ဒါဟာလဲပိတ်သိမ့်လို့တယ်တကိုးလို့တယ်နောက်တစ်ခုကြည့်အောင်ကျွန်တော်เนาะနောက်တစ်နေရာအဲ့ဒါတော့တန်ရှင်းသောဝိညာဉ်တော်ရဲ့တွန်းလောင်းခြင်းရောက်လာခြင်းလူတွေပြောင်းလဲဖို့လွယ်တယ်နောက်ဆုံးနောက်တစ်ခုပေါ့နော်အဲ့ဒါပြောင်းလဲဖို့လွယ်တယ်လူတွေပြောင်းလဲဖို့လွယ်ဒါကြောင့်ဗိသိက်ပါတဲ့အတွက်ပေတရုတရားဟောတာ3000ပြောင်းလဲတယ်5000ထပ်ပြောင်းလဲတယ်နောက်ပိုင်းမြို့လုံးကျွတ်တွေပြောင်းလဲလာမြို့လုံးကျွတ်လာစုကြတယ်မြို့လုံးကျွတ်ကယုံကြည်ခြင်းသို့ရောက်တယ်မြို့လုံးကျွတ်ဗိသိက်ပါရင်မြို့လုံးကျွတ်ယုံကြည်ခြင်းရောက်လာဟာလေလုယာဟာလေလုယာကျွန်တော်နောက်တစ်ခုသွားကြတယ်ပထမခုနကျွန်တော်ပထမအပိုင်းကတော့ဘာကြောင့်ဝိညာဉ်ဗပ်တီဇံလိုအပ်တယ်လဲနောက်နံပါတ်2အပိုင်းကတော့ဗပ်တီဇံရပြီးနောက်ဗိသိက်တိုးပွားခြင်းဟုတ်ပြီနော်ဗပ်တီဇံဝိညာဉ်ဗပ်တီဇံကိုကျွန်တော်တို့ခံယူပြီးတဲ့နောက်မှာဒီတကိုးဟာတိုးပွားနိုင်တယ် grow ဖြစ်နိုင်တယ်ပေါ့ increase ဖြစ်နိုင်တယ်ဒီအဲ့ဒီဗိသိက်အောက်မှာရှောက်လန်းလာပြီးနောက်ပိုင်းဒီဗိသိက်ရဲ့ power ကကြီးထွားလာကြည့်ထွားတဲ့ level ကိုလာမယ်။အဲ့ဒါကတော့ဟေရှာယအခန်းကြီး30အငယ်29မှာပါတယ်။စူဝခြင်းကျေးဇူးကြောင့်တဘိုးပြက်ရတယ်။အားလုံးပြောကြည့်အောင်။စူဝခြင်းကျေးဇူးကြောင့်တဘိုးပြက်ရတယ်။အဲ့ဒီတဘိုးဆိုတာဝင်တော့ဝင်ဘိုးတွေကိုပြောတာ။အဲ့ဒီကျမ်းပိုက်ကဘေးဝင်တော့ဝင်ဘိုးတွေကိုပြောတာလဲဆိုတော့အာရှုရိအင်ပါရာကြီးကဣတရီလာလူမျိုးတွေကိုသိမ်းသွားတဲ့အတွက်အဲ့ဒီအပန်းခံရတိမ့်သွားခြင်းခံရတဲ့အာရှုရိအင်ပါရာရဲ့လွှမ်းမိုးချဲ့လည်မှုဝင်တော့ဝင်ဖို့အောက်ကလွတ်မြောက်ဖို့ကဗိသိက်လိုတယ်တဲ့။ကျောင်းဟေရှာယ30:29ကဒီဗိသိက်ကြတော့နိုင်ငံ level ဗိသိက်ဖြစ်သွားတယ်။နိုင်ငံအဆင့်ဗိသိက်ဖြစ်သွားတယ်။အဲ့ဒီဗိသိက်ကိုကျမ်းစာထဲမှာဘုသူ့မှာတွေ့ရတယ်ဆိုမောရှေမှာတွေ့ရတယ်။နောက်တစ်ယောက်ကတော့အဲ့ဒီဗိသိက်ကိုဘုသူ့မှာတွေ့ရတယ်ဆိုယေရမိမှာတွေ့ရတယ်။မောရှေမှာတွေ့ရတယ်ယေရမိမှာတွေ့ရတယ်နောက်တစ်ယောက်ကတမန်တော်တွေမှာတွေ့ရတယ်အားလုံးတော့မဟုတ်အဓိကပေတရုတို့မောရှေယေရမိပေတရုတို့မှာတွေ့ရတယ်ဂျန်တဲ့သူတွေလည်းရှိမှာပါဒါပေမဲ့ကျွန်တော်ဒီ3ယောက်မှာမောရှေကဘုရားသခင်ဒီဗိသိက်ပေးတဲ့အခါအေကုတုတိုင်းပြည်ရဲ့လွှမ်းမိုးချဲ့လည်မှုအောက်ကနေဣတရီလာလူမျိုးတွေဆွဲထုတ်နိုင်တယ်တဘိုးပြက်ရပြီဖာရောဘုရင်ရဲ့ခေါင်းမာပင်မဲ့လည်းသူ့ရဲ့ဝင်တော့ဝင်ဖို့တွေပျက်စီးသွားပြီဣတရီလာလူမျိုးတွေလွတ်မြောက်တယ်နောက်တစ်ယောက်ကတော့ယေရမိယေရမိကိုဘုရားကပြောလဲဆိုတော့သင်ဒီတိုင်းနိုင်ငံတွေရဲ့အပေါ်မှာတဲ့ပယ်ရှင်းမှောက်လံရသောအခွင့်နဲ့တီဆောက်ဆိုင်ပြုရသောအခွင့်ရှိလိမ့်မယ်နှစ်ခုအဲ့ဒါတော့ဖယ်လို့ရမယ်တီဆောက်လို့ရမယ်ဖြိုလို့ရမယ်ဆောက်လို့ရမယ်နှစ်ခုအတိတ်ပြန်ပါလဲအသက်သေးခြင်းနဲ့အသက်ရှင်ခြင်းကိုမင်းရဲ့နှုတ်မှာငါတိုင်းနိုင်ငံတွေအပေါ်မှာငါဘိတ်သိက်တယ်လူတယောက်ပေါ်မှာမဟုတ်ဘူးเนาะတိုင်းပြည်အပေါ်မှာအဲ့တော့ယေရမိကဒီနိုင်ငံမှာဒီပြဿနာအကုန်ပျို့စေလို့သူကြင်ညာပြို့ပြီ तू อ่ะဟာဒီ ਆ ရီဖြစ်လာမယ်ဒီလုပ်ငန်းနေအောင်မြင်လာမယ်ဒီ business တွေနိုင်ငံမှာပါဖြစ်လာမယ်အောင်မြင်မယ်ကျွယ်ဝမယ် तू ကြင်ညာရင်တိုင်းနိုင်ငံတိုးတက်လာသူ့ရဲ့နှုတ်ကိုကြတော့ဘုရားဘာလုပ်လိုက်တာလဲတိုင်းနိုင်ငံအပေါ်မှာထားလိုက်တာဘလို့ပုံစံမျိုးနဲ့လဲတီဆောက်ဆိုင်ပြိုးတဲ့အခွင့်နဲ့ပယ်ရှင်းမှောက်လဲဖြတ်စည်းရတဲ့အခွင့်ယေရမိ1အငယ်90လောက်မှာပါတယ်နော်890လောက်ပါတိဆောက်နိုင်တယ်စိုက်ပျိုးနိုင်တယ်ပယ်ရှင်းမှောက်လဲနိုင်တယ်ဘာဖိတ်သိလဲကျွန်တော်တို့ရဲ့နှုတ်မှာဘုရားတည်ခြင်းနဲ့ရှင်ခြင်းကိုထည့်တာပဲဘေးအပေါ်မှာလဲကိုယ့်အပေါ်မှာပဲလားမဟုတ်ဘူးတိုင်းနိုင်ငံအပေါ်မှာဒါကြောင့်အဲ့ဒီဖိတ်သိကဘယ်မှာပြန်တွေ့ရလဲဆိုတော့ပေတရုမှာပြန်တွေ့ရတယ်
ပေတရုအာနနိနဲ့ရှဖိယလာလိန်လိုက်တာပေတရုကမင်းတို့တေမယ်လို့ပြောလိုက်တာတေပါသူ့ရဲ့နှုတ်ကရှင်မယ်ပဲမဟုတ်နော်ဒေါကာတေတုံးကလည်းပြန်ထလို့ပြောဒေါကာကြီးကတေတာနေပြန်ထဟုတ်သူ့နှုတ်ကတေတာပဲပြန်ထတာမဟုတ်ရှင်နေတဲ့သူလည်းတေွားဖို့သူ့နှုတ်မှာ power ရှိတယ်ဒီလူတွေကြတော့ကျွန်တော်တွားပြီးဒီလူတွေနဲ့ဖက်ဒီလူတွေတွားမပြစ်မှားမိစေနဲ့အန်ရရှိတယ်ဒီအဆင့်မောရှိအမားလုပ်တယ်မောရှိအမားလုပ်တာမဟုတ်မောရှိကသူတို့ဣတရီလာလူမျိုးတွေမကြိုက်တဲ့အီသီယိုးပီးယားအမျိုးသမီးနဲ့သူလက်ထပ်မိတယ်မီလီယံကကဲရတယ်အဲ့ဒီမီလီယံကနူသွားတယ်ဘာလို့ဆိုမောရှိကိုကဲရလို့ဒီလူတွေတွားမထိနိုင်မရဒီလူတွေကိုထိရင်တော့ပြဿနာရှိတယ်နောက်တစ်ယောက်ကတော့တမန်တော်ကြီးယာကုပ်နဲ့ပေတရုကိုထောင်ထဲထည့်တယ်ယာကုပ်ကိုခေါင်းဖြတ်တပ်လိုက်တယ်ပေတရုကိုလည်းဣသရေလပွဲပြီးရင်ခေါင်းဖြတ်တတ်မယ်ဆိုပြီးတော့ထားလာတယ်အဲ့ဒီခေါင်းဖြတ်တတ်တဲ့ဟေရုမင်းကကောင်းကင်တမန်ကြီးဒဏ်ခတ်ခြင်းကြောင့်ပိုးကြီးကိုက်ပြီးတေးသွားတယ်ကြီးကြီးတော့တမန်တော်ကြီးကိုထိလို့မရဘူးထိလို့မရအန္တရာယ်ရှိလာတယ်အဲ့ဒါဘေးအောက်မှာလည်းဘိတ်တိတ်တက်ပြီးတဲ့အောက်မှာ။ရောက်တမန်တော်တက်မှာအဲ့ဒါမျိုးမရှိဘူးနော်။ပေတရုကိုကြိုက်တက်လောက်ရိုက်ပါမဖြစ်ဘူး။တမန်တော်တက်မှာ။ပေတရုမှာမျက်နှာတွေဖူးရောင်ပြီးပြန်လာ။ဘာမဖြစ်ဘူး။အဲ့ရိုက်တဲ့သူတွေဘာမဖြစ်တော့။ပေတရုဘိတ်တိတ်တက်ပြီးနောက်တော့သွားမလုံနဲ့အာအန်ရရှိ။ပေတရုဘိတ်တိတ်လည်းတက်ပြီးနောက်လည်းကြာရော။ပေတရုလိန်တော့ပြက်လဲပြီးတည်။မရ။ပေတရုတို့ဘိတ်တိတ်ရပြီးနောက်ထောင်လဲသွားထည့်မိလိုက်တာ။ဟေရုမင်းနောက်လည်းကြာရှောပဲ။မရ။ဘိတ်တိတ်တက်သွားတဲ့သူကြောင့်သွားမလုံနဲ့အဲ့လောက်အဆင့်မရောက်သေးတော့ပြဿနာမရှိဘူးအခုကပါလေဒါဘိတ်တိတ် grow ဖြစ်သွားတာဒီဘိတ်တိတ်က grow ဖြစ်နိုင်တယ်ဘယ်နည်းအောင် grow ဖြစ်ချင်လဲဘိတ်တိတ်ချင်ပါအာမင်ထပ်ပြီးကြီးထွားရအောင်ထပ်ပြီးဆောင်ရရအောင်ဘိတ်တိတ်ချင်းအကြောင်းများများနားထောင်များများဆင်ခြင်များများတောင်းတများများအဲ့ဒီမျက်မှောက်တော်ထဲမှာစိန်သာသင်ဘိတ်တိတ်ကကြီးထွားလာမယ်ဆူတောင်းခြင်းနဲ့များများတော့အစာရှောင်ခြင်းဆူတောင်းခြင်းစက္ကတ်ခြင်းဘုရားယုံကြည်ခြင်းနဲ့ခြေလန်းလန်းခြင်းလှုပ်ဆောင်ခြင်းအရာကသိမ်းမှာစက္ကန့်ဘိတ်သိချင်းကိုယူသဆံငတ်တယ်အမြဲတမ်းတိုးလာတယ်ဒါကြောင့်မလို့ဂျော့ဂျက်ဖရီနဲ့စတီဗန်ဂျက်ဖရီကဘိတ်သိတက်သွားတဲ့ခါမှာခြေပြက်လက်ပြက်တွေတခွန်းမဲ့အမိန်ပေးတာ Master is here လို့ပဲပြောလိုက်တယ်အကုန်လုံးလက်မောင်းတွေပြန်ထွက်လာ stress hallelujah ငါသခင်ဒီမှာရောက်နေပြီပြောလိုက်တာဟိုကလက်မောင်းတွေပြန်ထွက်လန့်ပြီးတော့လက်မောင်းတော်လန့်ပြီးပြန်ထွက်လာ hallelujah amen ကျွန်တော်သဘောကျတယ်အဲ့ဒါစမေဝင်ကဘောယထာစီးတာယထာဘောသွားတော့ရှိတယ်ဂျိုင်းတောင်းတဲ့လူ16ယောက်ကဂျိုင်းတောင်းကြီးလွတ်ပြစ်ပြီးထားပြေးသွားတယ်ဘာမှတော့မလုပ်လိုက်ရအောင်အဲ့ဒါပါလဲဆိုတော့ဝိညာဉ်တော်တွန်းလောင်းပြီးအောက်ပါကြီးထွားလာတဲ့အဖွဲဘိတ်တိတက်လာဒီမှာအများကြီးပဲအဲ့လိုမျိုးရှိတယ်အဲ့အဖွဲတွေဒီမှာအများကြီးပဲရှိတယ်အများကြီးလိုတယ်အများကြီးလိုတယ်ဟာလေလုယာကျွန်တော်တို့ဒီမှာဒီလိုလူအဒီမှာရှိတဲ့ညီကိုမောင်တို့တွေကဒီလိုစာငတ်နေတဲ့သူမှမတော်ရင်ဘုရားဘုသူ့တော်အာမင်ကျွန်တော်တို့ဒီနေရာမှာပါဝင်နေဆိုတော့ဒါကိုမစားငဲ့မရအောင်ကျွန်တော်ဒါတွေပဲပြောတခြားသိမ့်မပြောအာမင်ကျွန်တော်ဒါပဲယူသွတ်တယ်ဒါပဲကြည့်ဩဒါကိုလာနာထောင်လဲဆိုတင်ဒါစားငဲ့လို့ကျွန်တော်ယုံကြည်တယ်ဒါကိုကြိုက်ဘူးမယုံဘူးလည်းလည်းမခံဘူးမလိုချင်ဘူးဆိုရင်တင်လာမှာမဟုတ်ဘူးတင်လာမှာမဟုတ်ကျွန်တော်တို့ကသူများတဲ့ over ဖြစ်တယ်တကယ်ကျွန်တော်တဲ့ပို over ဖြစ်ချင်လို့ရောက်တယ်အာမင်သူတို့ကနှစ်ဆစားငဲ့လို့ရောက်နေတာယူသွတ်လို့စားငဲ့လို့ရောက်နေ hallelujah အာမင်အာမင်အကျောင်းဒီမှာကြီးအမြဲတမ်းပြန်တွေ့ရတဲ့ညီကိုအမြဲတမ်းတွေ့ရညီကိုမှအမြဲတမ်းလည်းတွေ့တယ်အမြဲတမ်းလည်းဆာငတ်တယ်ဘာဖြစ်လို့လဲဆာငတ်လို့ရောက်နေတာဆာငတ်လို့ကိုလာတာအဲ့ဒီညီကိုမောင်တို့မတွေအပေါ်မှာဖျားရှင်ကနှစ်ဆသုံးလောက်ပါစေအာမင်အားစရနှစ်ဆမလို့နဲ့အဆတရာလို့ဆိုမလို့လောဆယ်နှစ်ဆပြီးကိုယ့်အကူကျန်တဲ့အပိုင်းကိုယ့်အကူတတ်အောင်လုပ်အကျောနှစ်ဆတော့ရခဲတော့စုလို့ပြောတယ်အဲလိရှေကိုအဲလိယာမင်းနှစ်ဆတောင်းတယ်လည်းပြောအဲလိရှေကအဲလိရှေကိုမင်းကရခဲတော့စုတောင်းနှစ်ဆတောင်းရဖို့ခက်ပါလေဆိုအစတရားဆိုရင်တော့ပိုအဖိုးခများတယ်ဟိုကနှစ်ဆတောင်းတော်တော်ခက်တယ်လို့ပြောတယ်အဲ့ဒါခက်တယ်လို့ပြောတာတာမန်သူပြောတာမဟုတ်ဘူးအဲလိယာကိုယ်တိုင်ပြောတာသူတောင်တဆပဲရတယ်အဲလိရှေကနှစ်ဆတောင်းတယ်သူလည်းနဲ့ရှိန်သွားတာဟာဒါတမေကကြမ်းလိုက်တာအဲ့တော့မှသူသိတယ်မင်းအဲ့ဒါဆိုရင်တော့ရခဲတဲ့စုကိုမင်းတောင်းတာငါတောင်မှခက်လို့မယူရဘူးလေအဲလိယာတောင်တတန်းတစ်ချောင်းမှနှစ်ဆမရခဲ့ဘူးအဲလိရှေကနှစ်ဆတောင်းတော့အဲလိယာတော်တော်လေးကိုသူ့ကိုလုံးဝအံ့ဩသွားတယ်အာဇနောမင်းရခဲတော်စုတောင်းတာပဲအာမင်အာမင်ဟာလေလုယာဒီမှာရှိတဲ့သူတွေကအေးဒီရှယ်လို့ပဲမြင်နေတာရခဲတော်စုကိုမြင်နေတာအာမင်ဘိတ်သိမ့်ချင်းဒီတန်ရှင်သောဝိညာဉ်တော်ရဲ့ grow ဖြစ်မဲ့ anointing ကြီးကိုရေးနေစာငတ်နေကြမယ်လို့ကျွန်တော်ယုံကြည်တယ်ဟာလေလုယာဒီရညီကိုမောင်တို့မတွေမှာမတော်ရင်ဘုရားသခင်ကဘုရားသခင်ကဒီမှာကျွန်တော်ယုံကြည်တယ်ဒီရညီကိုမောင်တို့မတွေအံ့ဩပဲအသုံးပြုမယ်အာမင်အာမင်ဟာလေလုယာ
ဟာလေလုယာဟာဆရာအဲ့လိုတော့မလုပ်ပါနဲ့အခြားနေရာကနေသင်ဟာကျွန်တော်တို့လည်းသုံးပါပါဆိုရင်အဲ့ဒါသင်ဒီကဒီဘာရောက်နေလို့ဟာလေလုယာအာမင်အရေးကြီးတာကျောင်းဒီမှာကျွန်တော်မြင်ရတဲ့ညီကောင်မောင်တွေရောပါဝင်တဲ့ညီကောင်မောင်တွေအသီးသီးနှုတ်ကပတ်တော်ခံယူတဲ့အသီးသီးဖျားရှင်ကျွန်တော်ယုံကြည်ခံစားရတယ်သင်တို့ကတကယ်စာငတ်နေတယ်တကယ်တန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ပြီးတောင်းတနေတယ်မျှော်လင့်နေတယ်အဲဒါကြောင့်ဖျားသခင်ကစာငတ်ခင်မတော်သူတို့ဒီမင်္ဂလာရှိအကြောင်းမူကထိုသူတို့ဒီဘာဖြစ်မှာလဲဝပြောခြင်းသူရောက်ရကြလက်တယ်အာမင်ဝလာမယ်ဘာနဲ့ဝမှာလဲစူဝခြင်းဆရာရေလောလောဆယ်ဒိုက်ရက်လုပ်တယ်အဲ့ဒါခန္ဓာကိုယ်သွားဒါပေမဲ့လောလောဆယ်တန်ရှင်သောဝိညာဉ်တော်ကြတော့နည်းနည်းတင်ရအောင်ပဲအာမင်အဲ့ဒါကြောင့်ဒီမှာဘာတည့်ရလဲဆိုတော့ဒီ anointing ကကြီးထွားနိုင်တယ်အကျွန်တော်ပင်တေကုတ်တီမှာတန်ရှင်းသောဝိညာဉ်တော်တွန်းလောင်းတဲ့အရာရဲ့ကျွန်တော်တို့ယနေ့ပစ္စုပန်မှာဘယ်တော့မှပြန်တွန်းလောင်းခဲ့လေဆိုတဲ့ဟာလေးကိုကျွန်တော်နည်းနည်းပြောပြချင်တယ်เนาะနည်းနည်းပြောပြချင်တယ်အခုမှအစားပြုတာတော့မဟုတ်ပါဘူးဒါပေမဲ့မကြားကြားခင်အဆုံးသတ်တော့မှာဟာဇီယာပင်ဒီကုတ်တွေနဲ့ခေါင်းစဉ်ပေးလိုက်တာအခုမှပင်ဒီကုတ်တွေစရောက်တယ်ဆိုတော့ဒါအစားပြုပြီလားပေါ့ intro ကြာသွားတာလားတော့မဟုတ်ပါဘူးเนาะ internet ပြတ်သွားတာလည်းပါကျွန်တော်ဒီမှာဘာတွေ့ရလဲဆိုတော့တန်ရှင်းသောဝိညာဉ်တော်တွန်းလောင်းခြင်းပင်ဒီကုတ်တွေတွန်းလောင်းခြင်းဟာတမန်တော်နှစ်မှာစဖြစ်ခဲ့တယ်တမန်တော်နှစ်မှာပဲအဲ့ဒီတွန်းလောင်းခြင်းကြီးကတမန်တော်ဝိတုတစ်လျှောက်မှာတွေ့ရတယ်ဒါပေမဲ့တမန်တော်တွေခစ်လဲပြီးရောဒါကြီးကငြိမ်ကြသွားတယ်ငြိမ်ကြသွားတယ်ဒီ revival ကငြိမ်သွားတယ်ဒါပေမဲ့ဘာဖြစ်တော့လဲဆိုရင်1906ခုနှစ်ကျွန်တော်လွန်ခဲ့တဲ့နှစ်အနည်းငယ်ပေါ့အဲ့ဒီ1906ခုနှစ်မှာအမေရိကန်နိုင်ငံမှာအဇူဆာဆိုတဲ့လမ်းမှာ revival ဖြစ်ခဲ့အဲ့ဒီ revival ကဘာလဲဆိုတော့တမန်တော်ဝိတုအခန်းကြီး2ကနိုးထားမှုမျိုးသူအရှိမဝိညာဉ်တော်တွန်းလောင်းခြင်းရှိတယ်ဒါပေမဲ့တစုံတစ်ယောက်အပေါ်မှာပဲတွန်းလောင်းတယ်Charles Finney တို့လိုမျိုး John G. Lake တို့လိုမျိုး Arthur Smith Wigglesworth တို့လိုမျိုးဒါပေမဲ့1906မှာတော့သူကဖျားသခင်ကပင်ဒီကုတ်တီလုံးကလိုပဲတွန်းလောင်းလိုက်တာလူတွေကအခြားသောဘာသာစကားတွေပြောကုန်တယ်။အဲဒါ Smith Wigglesworth ကသူမရဘူး။သူတရားလိုက်ခေါ်တာအောက်ကကုန်နေရသူမရ။အောက်ကလူတွေအကုန်ရ။သူမရ။ဟာသူတရားဟောသူကအဲ့အကြောင်းတင်တာတမန်တော်နှစ်မှာဟာလေပြင်းမုန်တိုင်းကဲ့သို့သောတန်ဒီကောင်းငင်မှလာ၍ထိုးသူအပေါင်းတို့နေတိုင်းသောအိမ်ကိုဖြစ်လေ၏ထိုးသူအပေါင်းတို့သည်လည်းဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည်တိုင်းအမျိုးမျိုးသောဘာသာစကားပြောသောအောက်မှာအကုန်ပြောကုန်ပြီ तू ကမပြောဟာ तू အရန်ခံစားရတယ်ကျွန်တော်အရန်စာငတ်တယ်ကျွန်တော်စာ तू စာငတ်လို့ तू သင်ပါလေဆို तू မရအောက်ကသူတွေရကျွန်တော်လည်းကြုံဘူးတဲ့ကျွန်တော်တရားဟောရနေရမှာဝိညာဉ်တော်တွန်းလောင်းကုန်ပြီးတော့လူတွေကဓာတ်တွေလိုက်လို့ဖြစ်တာကျွန်တော်တစ်ချက်မှမလိုက်ဟာကိုတော့ကျွန်တော်မှအဲ့အရာသာကိုယ်တိုင်မသိတော့အပြစ်တင်ရမှာလားဒါနတ်ဆိုးဆွဲတာလားဝိညာဉ်တော်ကြောက်လားကျွန်တော်မသိဘူးဒါကျွန်တော်နည်းနည်းတော့နတ်ဆိုးနဲ့တော့နည်းနည်းမှားသွားသေးတယ်ဒါနတ်ဆိုးဆွဲတာဖြစ်မယ်ဒီဘွဲ့နတ်ဆိုးနဲ့နတ်ဆိုးတော်တော်များတာပဲတည့်ရလဲကြောက်ကျွန်တော်ဖြစ်ကုန်ပဲကျွန်တော်ဖြစ်တော့မှသိတယ်ဒါနတ်ဆိုးမဟုတ်ဘူးပဲဝိညာဉ်တော်ပဲနော်ဟုတ်ကဲ့စာနတ်ဆိုးကြောက်လားတော့ကျွန်တော်ဖြစ်မှာဟာငါဆိုရင်တော့ဒါနတ်ဆိုးကြောက်မဖြစ်နိုင်ဒါဝိညာဉ်တော်ပဲကျွန်တော်အဲ့မှာသဘောပေါက်ကျွန်တော်အဲ့မှာကျမ်းစာအဲ့မှာကျွန်တော်ကျမ်းပိုက်ကြီးရှားတော့လားဟာကျမ်းပိုက်နဲ့ပြဖို့လိုတယ်လေတချို့က theologian တွေရှိတယ်ကျမ်းစာထောက်ထားမှမရှိမရဘူးเนาะဒါဒီအပိုင်းကတော့သင်တို့တွေ့မှောက်တာ theologian တွေနဲ့နှုတ်လေးပါလေးမှတ်စရာရှိအောင်ပြောပြတာတရားဘာလဲဆိုလို့ရှိရင်ကျမ်းစာထဲမှာယေရမိနာဂတိကျမ်းကိုကျွန်တော်ဖတ်တော့တွေ့ပါတယ်ဖျားသခင်ကြောင့်၎င်းနှုတ်ကပတ်တော်ကြောင့်၎င်းငါအယိုးတွေလှုပ်ကုန်တယ် hallelujah ကျုံတော့ကျွန်တော်အစနတ်ဆိုးကြောင့်ပဲလှုပ်တယ်ထင်တာဖျားသခင်ရဲ့ဝိညာဉ်တော်နဲ့နှုတ်ကပတ်တော်အဖြစ်လှုပ်တာရှိတယ်ဆိုတော့ကျွန်တော်အဲ့မှာသိပါလဲသွားတာရှိတယ်လှုပ်သွားတာရှိတယ်အဲ့မှာကျွန်တော်နားလေပေါ့။အော်ဒါနတ်ဆိုးကြောင့်ကြီးပဲလို့ပြောလို့မရဘူး။ဝိညာဉ်တော်ကြောင့်လို့ဟာလူမျိုးဖြစ်။အဲ့တော့စွေဝေကေပေါ့လေအဲ့တိုင်းပဲ။ဝိညာဉ်တော်ဆင်းသက်တဲ့အချိန်မှာဟာလူတွေကခြားသောဘာသာစကားပြောလူတွေကတိုးထိပ်ပြလေ။ तू ကတယောက်တည်းဘာမှမပြော။အင်္ဂလိပ်လိုပဲပြော။နောက်ပိုင်းကျတော့ဖျားသခင်ကသူ့ကိုပေးတယ်။အဲ့ဒါ तू အဲ့တိုင်းလိုက်ခေါ်တာတအိမ်ပြီးတအိမ်တနေ့ရိုက်တယ်နောက်ဆုံးသူများတွေမောင်းထုတ်တယ်။အေးမပြောပဲနဲ့မပါရီလာပြီးတော့တရားဟောနေရတယ်မောင်းထုတ်တယ်။ဒါပေမဲ့ तू ဟောတဲ့နေရာမှာလူတွေကပြောင်းလဲ။ तू တွေလူတွေကဝိညာဉ်တော်ဗက်ပီဇန်ကိုရတာ။ဒါပေမဲ့ तू ကတော့ပြောမထွက်သေးတာဒါပေမဲ့သူနောက်ဆုံးသူပြောထွက်လာတယ်အဲ့ဒီကနေအဇူဇာဆိုတဲ့မြို့မှာနိုးထောင်မှုဖြစ်ပြီးတော့အဇူဇာကိုဖျားချောင်းလာတဲ့သူတွေတောင်မှဘတ်စကားဂိတ်မာတွေကပြစ်လဲကုန်တယ်ဖျားချောင်းတိလာမလာမရောက်လာတော့ဝိညာဉ်တော်ရဲ့အရှင်ဟာကြီးလုံးလို့ဖျားချောင်းတဝိုက်ကဘတ်စကားဂိတ်မာတွေကဝုန်းဆိုလဲပဲဟာလေလုယာလူတွေကနေရွက်ပြတ်တယ်အဇူဇာဖျားချောင်းကိုရောက်လာဖျားချောင်းဆိုတော့သူကအဲ့ရအဆောင်ငှားလိုက်တာဖျားရှိခိုး
အကန်းနဲ့ရောက်လာရင်နရွက်ပြတ်နေတယ်ဆိုလက်တင်လိုက်တော့နရွက်ကြီးပြန်ထွက်လာအဲအဲ့လိုမျိုးတွေဖြစ်တယ်နော်ဒါကြောင့်လက်မောင်းကြီးတစ်ချောင်းလုံးမရှိလက်မောင်းကြီးတစ်ချောင်းလုံးမရှိလက်တင်လိုက်တာလက်ချောင်းကြီးတစ်ခုလုံးပြန်ထွက်လာရှိဒါကဘာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်တောင်းလောင်းတဲ့အချိန်မှာဒီအဇူဇာမှာဖြစ်ခဲ့အဲ့ဒီအဇူဇာရဲ့ effect ကဘယ်ကလာလဲဆိုတော့ဝေလာနိုင်ငံမှာဖြစ်တဲ့노ထားမှုကနေကူးဆက်သွားတာအဲ့ဒီကိုကူးဆက်တာ1904မှာဝေလာမှာဖြစ်တယ်ဝေလာရဲ့ revival ကနေရာကြီးအများကြီးကိုကူးဆက်တယ်မီဇိုရမ် state ကြီးကူးဆက်တယ်မြန်မာပြည်ရဲ့မီဇိုရမ် state ကြီးဒီ wage revival เนาะအဲ့တော့အဲ့ဘက်ခြမ်းကြီးကမီဇိုရမ်တို့ဘာလို့ကဒီအဇူဇာတို့ wage တို့နဲ့ပုံစံဆင်တယ်노ထားမှုအရင်ရှိဒါပေမဲ့ဘာလို့လဲဆိုတော့ကျွန်တော်တို့က revival နဲ့နှုတ်ကပတ်တော်တွဲมาရတယ်revival ကြီးပဲတော်ပြီး extreme ဖြစ်ပြီးနောက် sudden ကိုဝင်ပေါက်ပင်းနေတဲ့အစမဖြစ်ဘူးနှုတ်ကပတ်တော်လည်းလိုတယ်ဒါမှကျွန်တော်တို့က balance ဖြစ်မှာနှုတ်ကပတ်တော်နဲ့ဘိတ်သိမ့်နေတာ balance ဖြစ်ရတယ်နောက်တစ်ယောက်ဝิญဉ္ဇောရဲ့အဲ့ဒီ revival ကအရှိန်ကြီးတယ်ကူးဆက်တာတောက်လျှောက်ကူးရင်းနဲ့ဘယ်လောက်ထိပြဆိုဆို million နဲ့ချီရောက်ဝิญဉ္ဇံဗတ္တိဇံတွေရပြီးတော့နောက်ပိုင်းမှာ노ထတဲ့အသင်းတော်တွေအများကြီးပေါ်လာတယ်နောက်ပိုင်းမှာ노ထမှုအရင်ဖြစ်တယ်အကြီးကျယ်ဖြစ်တယ်ကျွန်တော်ဒီမှာကျွန်တော်ကိုကျွန်တော်ရဲ့ဟိုဟာ iPad ကလေးကိုကျွန်တော်ဟိုဟာပေးထားလားမသိဘူးเนาะ co-host ကျွန်တော်ဒါလေးတစ်ချက်ပြပြီးရင်ကျွန်တော်အဆုံးသတ်မယ်သူပြောထားသူကဟာဆရာနည်းနည်းကြာနေပြီเนาะဆိုထင်နေမှာဆိုတော့ကျွန်တော်အဆုံးသတ်တော့မယ်ဆိုတော့သူပြောထားအဲနိုင်ဘွားလောက်ပဲကြာကြာတနားရီလောက်ပဲကြာပြဿနာမရှိတော့ကျွန်တော်ဒီပုံလေးကိုကြည့်ရအောင်ဒီပုံမှာဒါတဲတော်ပေါ့တဲတော်မှာ3နေရာရှိတယ်ပထမတနေရာကတော့ကျွန်တော်ဒီခြံဝင်းကြီးပေါ့ဒီခြံဝင်းကြီးတခုလောနောက်တစ်ခုကတော့တန်ရှင်းရဌာနရှိတယ်ပထမအခန်းပေါ့နောက်တစ်ဆုံးတစ်ခန်းကတော့အပန့်ရှင်းဆုံးဌာနเนาะသုံးခန်းဒီမှာဘာတွေ့ရလဲဆိုတော့ဒီခြံဝင်းကိုကျွန်တော်ကဒီအလျားပေါ့အလျားဆိုတရားရှိတယ်100 cubic ပေါ့အနံကတော့50 cubic ရှိတယ်ဒါကြောင့်100ရယ်100ရယ်50ရယ်50ရယ်ပေါင်းရင်ဘယ်လောက်ထွက်လဲဆိုတော့ 300 300အဲ့တော့အမြင့်က5ဘီမြင့်5 cubic မြင့်တဲ့အတွက်5နဲ့မြှောက်လိုက်ရင်ဆိုတော့ဘယ်လောက်ထွက်လဲဆိုတော့35လီဆိုတော့15ဆိုတော့1500ထွက်တယ်ပြီးတဲ့အခါမှာအောက်မှာကျွန်တော်20 10 10လို့ရေးထားတဲ့ဟာအဲ့ဒါကတဲတော်ရဲ့တန်ရှင်းရာဌာနရဲ့အလျားက20 cubic အနံက20 cubic အမြင့်က10 cubic သူ့ရော20 10 10ကိုမြှောက်လိုက်တဲ့အခါဘယ်လောက်ထွက်လဲဆိုတော့သူက2000ထွက်တယ်ပြီးအတန်ရှင်းဆုံးဌာနကတော့10 cubic အလျားအနံအမြင့်အားလုံး10ပဲအဲ့ဒါကိုမြောက်လိုက်ရင်1000ထွက်တယ်အဲ့ဒီတဲတော်ရဲ့အကျယ်အဝန်းကြီးကဘာနဲ့တူနေလဲဆိုတော့တဲတော်ရဲ့အကျယ်အဝန်းကကျန်းစာတွေကပြောထားတဲ့ခေတ်သုံးခေတ်နဲ့တူတယ်1500ဆိုတာအဲ့ဒါမောရှိရဲ့ပြည့်ညက်တရားခေတ်က1500ဒါကြောင့်ကျွန်တော်ဒီမှာ law age လို့ရေးထားတယ်ပြည့်ညက်တရားခေတ်ကနှစ်ပေါင်း1500ရှိတယ်အသင်းတော်ကာလကနှစ်ပေါင်း2000ရှိတယ်။ဟောရှိအခန်းကြီး6အငယ်1နဲ့3မှာရေးထားတယ်။နှစ်ရက်လွန်ပြီး3ရက်မြောက်တော့နေ့မှာအစ္စရေးတွေနဲ့ခရစ်တော်နဲ့ပြန်တွေ့မယ်။အဲ့ဒါက1000ကာလ။နှစ်ရက်လွန်ပြီးဆို1200။အရိပ္ပာယ်အသင်းတော်ကာလ1200။အဲကြောင့်ယေရှုကလည်း3ရက်မြောက်တော့နေ့မှာကာနာမြို့မင်္ဂလာဆောင်ပဲ။ဘာလို့လဲ2ရက်ကျော်ပြီး3ရက်။နှစ်ရက်ဆိုတာ1200။3ရက်မြောက်ဆိုတာ1200ပြီးရင်ခြိဆောင်ခြင်းလာပြီးကျွန်တော်တိုးတငယ်ရဲ့မင်္ဂလာဆောင်ပွဲဝင်ရမယ်။ဒီပုံစံ။ဒီမှာဘာတွေ့ရလဲဆိုတော့chash h က2000နောက်တစ်ခုကတော့အတန်ရှင်းဆုံးဌာနကဘာကိုပုံဆောင်လဲဆိုတော့10 10 10ကိုမြောက်တော့1000အဲ့ဒါပါလို့ဆိုတော့ kingdom h ယေရှုခရစ်တော်နိုင်ငံတော်တည်ထောင်မဲ့ကာလယေရှုနှစ်ပေါင်း1000မြေကြီးမှာနှစ်1000လာအုပ်စိုးမဲ့ကာလနောက်တဲတော်ရဲ့အလျားအနံအမြင့်နေတော်မှာ prophecy ဖြစ်တယ် prophecy အထူးဆန်းတယ်တဲတော်ရဲ့ခြံဝင်းကြီးကနှစ်1500ကျဲတယ်အမြောက်လိုက်ရင်ပေါင်းလိုက်ရင်ပေါင်းပြီးမြောက်လိုက်အဲ့ဒီ1500ကပြည့်ညက်တရားကာလနဲ့အတူတူပဲမောရှေကနေယေရှုထိက1500အဲ့တော့ဒီခြံဝင်းကြီးကိုဝင်လာရင်ဘာရောက်လာလဲဆိုရစ်ပလင်ရောက်လာပထမရစ်ပလင်
အဲ့ဒီမှာမီးလောင်နေတယ်မီးရှို့ထားတဲ့ရစ်ပလင်အဲ့ဒီရစ်ပလင်ကရစ်ကောင်ကိုပူဇော်တဲ့နေရာဒါကြောင့်မလို့ပြည့်ညတ်တရားကာလနှစ်ပေါင်း1500ပြီးတော့ယေရှုရောက်လာပြီးလဝါးကတိုင်မှာယေရှုအသေးခံသွားတယ်ပြည့်ညတ်တရားနဲ့ဂျေဇုတရားကာလကြာမှာ1500กว่าတယ်အဲ့တော့ပြီးတဲ့ခါမှာအသင်းတော်ကာလအသင်းတော်ကာလတန်ရှင်းရဌာနရဲ့အထက်မှာပစ္စည်း3မျိုးရှိတယ်ရစ်ပလင်3မျိုးပေါ့အဲ့ဒါပါလေတစ်ခုကတော့ရွှေမီးကုံလို့ခေါ်တယ်ရွှေမီးကုံမီးပေါ့အလင်းရောင်သူကစီဖြစ်ရတယ်စီဖြစ်ရင်လင်းတယ်နောက်တစ်ခုကတော့နတ်တာပေါင်းမီးရှို့ရရစ်ပလင်အဲ့ဒါကတော့ဆူတောင်းခြင်းပုံဆောင်တယ်ဟောဆိုကျွန်တော်တို့ရဲ့ဆူတောင်းချက်တွေကဘုရားသခင်ရဲ့အရှိမနတ်တာကဲ့သို့တက်သွားတယ်နောက်တစ်ခုကတော့ရှေ့တော်မုတ်တင်တာတဲ့ဇပွဲတဲ့ရှေ့တော်မုတ်တင်တာဇပွဲကမုတ်ကဘယ်နှလုံးရှိတယ်ဆိုတော့12လုံးရှိတယ်ရှေ့တော်မုတ်12လုံးအဲ့ဇပွဲမှာအမုတ်12လုံးကဘာကိုပုံဆောင်လဲဆိုတော့ဓမ္မတိကျမ်းမှာပါတဲ့ဓမ္မတိမှာအဓိက draw train 12မျိုးရှိတယ်အဓိက draw train 12ခုเนาะအဲ့မှာဟိုရေဘတ်တီဇန်ဝိညာဉ်ဘတ်တီဇန်ဟာအကုန်လုံးပေါ့เนาะအဲ့ဒီ draw train 12 draw train လို့ခေါ်တာအဲ့ဒီမုတ်ကဘာကိုပုံဆောင်ဆိုတော့နှုတ်ကပတ်တော်ကိုပုံဆောင်ဒါကြောင့်လေတန်ရှင်းရဌာနမှာရှိတဲ့3ခုကတစ်ခုကနှုတ်ကပတ်တော်ကိုပုံဆောင်တယ်တစ်ခုကဝိညာဉ်တော်ကိုပုံဆောင်တယ်နောက်တစ်ခုကဆူတောင်းခြင်းကိုပုံဆောင်တယ်ကြောင့်အသင်းတော်ခစ်ဆိုတာပါလေဒီလားအတင်းတော်ခေတ်ဆိုတာဆူတောင်းခြင်းရှိတယ်တန်ရှင်းသောဝိညာဉ်တော်အပြင်မွေးဖွားလာတယ်ဝိညာဉ်တော်ဥဆောင်တယ်နောက်တစ်ခုကတော့နှုတ်ကပတ်တော်နဲ့တွားရတယ်နောက်တစ်ခုကဆူတောင်းရတယ်ဒီသုံးခုနဲ့တွားရတယ်အဲ့ဒီတိုင်းပဲနှစ်ကလည်း2000အခုကျွန်တော်တို့ကအတင်းတော်ကာလရဲ့အဆုံးရောက်သွားပြီ2021ပြီးတဲ့ကမှာတော့နှစ်1000ကာလအဲ့ဒါတန်ရှင်းရအတန်ရှင်းဆုံးဌာနအဲ့ဒီမှာတော့နေအလင်းလည်းမရှိဘူးရွှေမီးကုံအလင်းလည်းမရှိတော့ဖျားရဲ့ဘုံနဲ့ပဲလင်းတယ်နှစ်1000ကအလင်းအောင်မရှိဘူးဖျားဘုံနဲ့လင်းပါ hallelujahနှစ်ပေါင်း1000ကြာပြီ။အကျွန်တော်အဲ့ညားလေးမှာကျွန်တော်ရှင်းပြခြင်းတဲ့အရာပထမဦးဆုံးရှိတာကရစ်ပလင်။ရစ်ပလင်ဆိုတာယေရှုရဲ့အသွေးသွန်းခြင်းကိုပုံဆောင်တယ်။နောက်တစ်ခုကရေအင်တုံ။ရေအင်တုံဆိုတာတန်ရှင်းခြင်းကိုပုံဆောင်တယ်။နောက်တစ်ခုကတော့တန်ရှင်းရာဌာနမှာရှိတာတော့ဝိညာဉ်တော်။ဝိညာဉ်တော်ကိုပုံဆောင်တယ်။နောက်ဆုံးကတော့ဖျားဘုံတော်။လေးခုရှိတယ်။ပြန်ပြောမယ်။ရစ်ပလင်ကအသွေးသွန်းခြင်းဆိုတော့ယေရှုရဲ့လဝါးကတိုင်ဆိုတော့ကျေးဇူးတော်တရားကိုပုံဆောင်တယ်။ရစ်ပလင်ရစ်ပလင်ကကျေးဇူးတော်ရေအင်တုံကတန်ရှင်းခြင်းတတိယတစ်ခုကဝိညာဉ်ဗတ္တိဇံဘာဖြစ်သောအသင်းတော်ဆိုတာဝိညာဉ်ဗတ္တိဇံအဖြစ်ပေါ်လာတာအာမင်ပင်ဒီကုတ်ဒီမှာဝိညာဉ်တော်သွန်းလောင်းတဲ့အသင်းတော်ပေါ်လာတယ်ဒါကြောင့်နှစ်2000ဆိုတဲ့တန်ရှင်းရာဌာနကအသင်းတော်ကိုပုံဆောင်တယ်ဝိညာဉ်ဗတ္တိဇံကိုပုံဆောင်တယ်နောက်ဆုံးတစ်ခုကတော့နှစ်1000ကာလသည်ဖျားရဲ့ဘုံဒါဘုံတော်ကာလနှစ်1000ကာလကိုပုံဆောင်တယ်ဒီလေးခုကိုကျွန်တော်ရှင်းပြမာတင်လူသာဆိုတဲ့ပုပ်ယဟန်မင်းကြီးတယောက်ရှိတယ်သူက Roman Catholic ဒီ Catholic ဘုန်းကြီးပေါ့သူကဘာဖွင့်ပြချက်သူရလဲဆိုရင်သူ့ရဲ့ဖွင့်ပြချက်ကတော့ယုံကြည်သောအဖြစ်ဂျေဇူးတော်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်ရတယ်ကိုအလိုတယောက်ရောက်တယ်မဟုတ်ဘုရားသခင်တနာတော်မူရာဖြစ်တည်းဆိုတဲ့ကယ်တင်ခြင်းဟာဘုရားငါတို့တနာတာဂျေဇူးတော်ကြောင့်ရတယ်ဆိုတဲ့နှုတ်ကပတ်တရားတော်သူစဝေငါလာအဲ့ဒီမတိုင်ခင်တော့ကနှစ်ပေါင်း1500လုံးဒက်ကေ့ဖြစ်ခဲ့တယ်။ဒီမှာလေးတဲတော်ရဲ့ဝင်ရနှစ်ပေါင်း1500ကျတယ်။ဓမ္မဟောင်းခင်နဲ့ပြောရင်ပြည့်ညတ်တရားကာလပေါ့ကျွန်တော်တို့ခင်နဲ့ပြောရင်တော့ဒက်အေ့အသင်းတော်ကြီးဟာ prophecy မရှိဖွင့်ပြချက်မရှိဝိညာဉ်တော်သွန်းလောင်းခြင်းမရှိနှုတ်ကပတ်တော်မရှိအဲ့လိုဖြစ်လာခဲ့။1500ကျော်အကြာမှာမာတင်လူသာပေါ်လာပြီးမာတင်လူသာကဘာထဟောလဲဆိုတော့ဂျေဇုတော်ကြောင့်ထဟောတယ်။အဲ့ဒါရစ်ပလင်ဖြစ်တယ်။အဲ့ဒီမှာနှစ်200လောက်အကြာမှာJohn Wesley ပေါ်လာပြီ John Wesley ကတန်ရှင်းခြင်းကြောင့်ထဟောတယ်။ဟေးဂျေဇုတော်ကြောင့်ဆိုပြီးလုံးချင်အောင်မလုပ်နဲ့တန်ရှင်းခြင်းလို့လေဆိုတော့ရေအင်တုံပုံဆောင်တယ်တန်ရှင်းခြင်း။ကြောင့်ပထမတစ်ခုက justification နောက်တစ်ခုကတော့ sanctification တတိယတနည်းအားတော့1900မှာနှစ်200ကြာမှာပဲနော်။1500နဲ့နှစ်200ကြာ1900 900နဲ့900မှာခုနအဇူဇာတို့လို့နိုးထားမှု wish revival နိုးထားမှုဝိညာဉ်တော်ဝုန်းဆိုသွန်လောင်းလာတယ်။အဲ့ဒါအသင်းတော်ကာလအထက်မှာရှိတဲ့ဝိညာဉ်တော်ရဲ့ဗတ္တိဇံအဲ့ဒါတန်ရှင်းရဌာနရောက်ပါအဲ့ဒါပြီးရင်အခုဘာခစ်စားလာလဲသိလားအခုကနှစ်1000ကာလကိုသွားတော့ပါနီးပြီအရင်နီးပါမကြခင်ခြေဆောင်ညင်းလာမယ်ဘေးတိုင်း9နှစ်ပြီးရင်1000သွားပြီအဲ့ဒါပါလေဘုံတော်ကာလအဲ့ကြောင့်အခုနောက်ဆုံးသောကာလမှာခစ်စားတဲ့နှုတ်ကပတ်တော်ပါလေဘုရားရဲ့ဘုံတော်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 ထဲမှာနေရမယ်ဘုံတော်ထဲမှာဘုံတော်ထဲမှာဘာတွေဖြစ်တယ်ဘုံတော်ထဲမှာနေရင်ဘာတွေဖြစ်ကုန်ကျွန်တော်တို့ဒီနေ့အခုကာလဟာသင်တဲ့ကျွန်တော်ဟာဝိညာဉ်ရေးရမှာနောက်ကျကြံခဲ့မှုမဟုတ်ပါဘူး
အခုမှတင်းနဲ့ကျွန်တော်ရစ်ပလင်မှာပဲကြံခဲ့ဖို့မဟုတ်တင်းနဲ့ကျွန်တော်ရင်းအင်တုံမှာကြံခဲ့ဖို့မဟုတ်တင်းနဲ့ကျွန်တော်ကဝိညာဉ်တော်ရဲ့စီမီကုံမှာပဲကြံခဲ့ဖို့မဟုတ်တင်းနဲ့ကျွန်တော်ဟာဒီနေ့ဘုရားရဲ့ဘုန်းတော်အထိဘာလာလောက်ရမှာဆိုဝိညာဉ်ရေးရာမှာဘုရားနဲ့တွာလာခြင်းမှာကျွန်တော်တို့ဟာတိုးတက်ကြီးထွားလာရမယ် update ဖြစ်လာရမယ်အားလုံးပဲအာမင်အဲကြောင့်အားလုံးကြီးကိုမောင်တို့မှာကျွန်တော်ဒါလေးကိုဖြုတ်လိုက်တော့မယ်အဲကြောင့်ကျွန်တော်တို့ဟာဝိညာဉ်ရေးရာမှာရစ်ပလင်လောက်နဲ့မကြံခဲ့ပါနဲ့ရင်းအင်တုံလောက်နဲ့မကြံခဲ့ပါနဲ့ရွှေမီးကုံလောက်နဲ့မကြံခဲ့ပါနဲ့ကျွန်တော်တို့ဘုရားသခင်ရဲ့ခေါ်ဆောင်ခြင်းနဲ့သူ့ရဲ့ဘုန်းတော်ကိုပို့တိကျွမ်းခြင်းနဲ့ကိုလာခဲ့ရအောင်။အာမင်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ဒီနေ့ပင်တေကုတ်တေဆိုတဲ့เนาะကျွန်တော်ဒါတော့မနေရပါ။ရေနှုတ်ကပတ်တော်ဝိညာဉ်ဗပ္တိဇံအောင်ပါ။ကျွန်တော်တို့ဟာကယ်တင်ခြင်းအဆင့်နဲ့မနေတော့ဘူး။ကျွန်တော်တို့ဝိညာဉ်တော်လမ်းပြရတယ်ဆိုတဲ့အဆင့်နဲ့လည်းမနေတော့ဘူး။လူတွေအတွက်လည်းကောင်းကြီးဖြစ်မယ်။ဘုရားရှိခိုးတကူကျွန်တော်တောင်းမယ်။အဲ့ဒီဝိညာဉ်ဗပ္တိဇံဝိညာဉ်တော်ထဲမှာစိတ်နဲ့ဗပ္တိဇံဆိုတဲ့အထိပဲပါလေနှစ်မြုပ်ခြင်းကျောင်းနှစ်မြုပ်ဝိညာဉ်တော်ထဲမှာအဲ့ကဝိညာဉ်စုကျေးဇူးတွေဝိညာဉ်တော်ထံလာသမျှအရာအလုံးဖမ်းယူမယ်အမိအရာယူမယ်ချိန်ယူပါဟာလေလုယာမျက်မှောက်တော်ထဲမှာစိတ်မှာကျွန်တော်အကြိုက်ဆုံးနေရာအဲ့ဒါပဲဝါရှစ်သခြင်းဖွင့်နေမျက်မှောက်တော်ထဲမှာစိတ်နေမျက်မှောက်တော်ထဲမှာအတူတူအဲ့ဒီအကောင်းငင်တမန်တွေလည်းလာအကောင်းငင်တမန်တွေနဲ့သခြင်းတွေကြောင့်ဆိုမျက်မှောက်တော်ထဲမှာနေရတာအကြိုက်ဆုံးဖြစ်တယ်ဟာလေလုယာအနည်းရောအဲ့ဒီအရာကိုကြိုက်တယ်အာမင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 ်ဟာလေလုယာအဲ့ဒီမျက်မှောက်တော်လေးကိုလာခဲ့ပါဝိညာဉ်တော်အချိန်ဟုန်ထဲမှာကျွန်တော်စီးမျောရအောင်ဝိညာဉ်တော်ရဲ့မျက်မှောက်တော်လေးမှာဆက်စီးမျောပြီးတခြားအရာမသိချင်ဘူးတခြားအရာလိုချင်တာမဟုတ်ဘူးအဲ့ဒါအရာခသိမ်းပြောင်းသွားစီတာအဲ့ဒါကိုနှဆိုးကြောက်တာအဲ့ဒါကိုမာနကြောက်တာအဲ့ဒါကိုဝိညာဉ်ဆိုးတွေအကုန်လန့်နေဟာလေလုယာဟာလေလုယာဟာလေလုယာရှာခဘာရဘာဟာဆန်တာရဘာယာဟာလေလုယာအာမင်အဲ့ဒီဝိညာဉ်တော်ကိုနှဆိုးတွေကြောက်တယ်နှဆိုးတွေကြောက်တယ်အချိန်ကဆရာကြီးစမီဝေကဘောကတရားဟောပွဲတစ်ပွဲသွားတော့အောက်လန်းဆရာတွေကလာထိုင်နေရှေ့မှာနှစ်လိုင်းလောက်အပြည့်ပဲဆရာကြီးစမီဝေကဘောကိုကြည့်ဝိညာဉ်တော်ကဝိညာဉ်တော်လဲဆင်းနေဆင်းတော့အဲ့ဒီမှာရှိတဲ့အောက်လန်းဆရာတွေကနဝိဇာအတက်သုံးဆွဲတဲ့ဆရာတွေကဘာဖြစ်တော့လဲဆိုတော့ဖလုတ်ကုန်တယ်အားနဲ့သူတို့ကြောက်ရွံ့ပြီးသူတို့ရဲ့တတ်သမျှသူတို့ရဲ့ပညာဂါရာတွေကိုသူတို့ရွတ်ဆိုတယ်အားသူတို့ရဲ့ဒီနေ့ incantation တွေကိုသူတို့ရွတ်ပြီးလက်ကြောက်ဆရာကြီးစမီဝေကဘောအပြင်ထွက်တော့သူတို့စိတ်ဆိုးပြီးတော့ဒီဆရာကြီးကိုသူတို့ပြဒနာရှာမယ်ဒုက္ခပေးမယ်ဆိုပြီးထွက်လာကြတယ်။အဲ့ဒါဆရာကြီးကလှဲ့ပြီးတော့ဝိညာဉ်တော်ရဲ့တကိုးနဲ့လှဲ့ပြီးသူတို့အမိန့်ပေးလိုက်တဲ့အချိန်မှာနတ်စိုးတွေထွက်ပြေးကုန်တယ်။သူတို့ဘာမှလုပ်လို့မရတော့။ဘာမှသူတို့လုပ်လို့မရထိလို့တော့မရ။နောက်နေကြတော့အဲ့ဆရာကြီးအဲ့ဒီနတ်ဆရာကြီးကသူ့မှာရှိတဲ့တကိုးကဘာတကိုးလဲ။ငါတို့တကိုးနဲ့မတူပါလား။ဆရာကြီးကပြောပြတယ်။ငါတကိုးကအထက်ကလာတဲ့တကိုးမင်းတို့ကအောက်ကလာရကိုငါတကူကကောင်းကင်တကူတန်ရှင်းသောဝိညာဉ်တော်ရဲ့တကူဒီဝိညာဉ်တော်ရဲ့တကူဘယ်ပညာကမှလာရှင်လို့မရဘူးနေတင်စီးပွားရေးလုပ်တယ်တင်လုပ်ငန်းလုပ်တယ်ခါလေတင်ကြောက်မှာပါဟာဟိုကငါ့ကိုဘာနဲ့ပြုစားမလဲငါ့ကိုပါဒီတကူဘာမှပြုစားလို့မရဘာမှလာဖိုက်လို့မရဘိတ်တိတ်ကိုဘာမှဖိုက်လို့မရဘူးတင်တကူကသူ့ရဲ့ power တွေအများကြီးအစပေါင်းရည်လို့မရအောင်မြင်တယ်အာမင်တကိုးချင်းမတူသွားမရှင်လေ။သွားပြီးတော့လည်းမကြောက်နဲ့။တကိုးရဲ့ power ရဲ့စွမ်းအားကမတူတာ။ဖြတ်စည်းပြလို့ရတယ်။မရဏနိုင်ငံရဲ့တကားမနိုင်ဘူးလို့ပြောတော့တက်ခါတည်းပြောမပြတ်စည်းခြင်းဝေးဝေးရှောင်။အဲ hallelujah ။ပြတ်စည်းခြင်းဝေးဝေးရှောင်။ဘာမရဏတကားကြီးအကုန်ပြိုမှာ။ရှားနေရမှာစောင့်ရစောင့်အခုငါလာတယ်။ဒါပဲ။တင်းနဲ့ကျွန်တော်ကဘာဖြစ်ရမလဲ။မရဏနိုင်ငံတကားကြီးမနိုင်တဲ့ power တက်မှာရှိပါလေ။အဲ့တကိုးအားလုံးပဲဆက်လက်ဆာငတ်စေခြင်းနဲ့ YouTube စေခြင်းနဲ့တောင်းတစေခြင်းနဲ့အားလုံးပေါ်ဖျားရှင်အထူးကောင်းချီးပေးပါစေ။